Along with a Marian say, China, and a bit of a valley. The name of the Rana Hamaya chosen a ship in the Roha, goes on the great. Hallo, I says the name Chapune. Badalaza Sunday, Granny Nahana said, Legal, and Serena Society in Valley. My name of Abu Dharam, the Ramana push out the jar at all. Sing a little bit where we push out the abandoned said, did. Can you remember the mother than it is? Namo Tathāya Bhagavato Arahato Sammāsambuddhassa Tathā Namo Tathāya Bhagavato Arahato Sammāsambuddhassa Namo Tathāya Bhagavato Arahato Sammāsambuddhassa Sing a little bit when you put out your final sentence at the river of Malaya, Benia Zedica. When I said, oh, song I want an editor on that. I sung a John and I put all the town, the song I got a good old town, yes, I am. I got all the got shop with a song I bought, a song I'm a little one, a machine booted. Some of the sisters in Villa. Layla, Negri Lazar, or Lenny, Nina D. Say, so the little boom in Lila, Belu, Lady Buddha. Benia Buddha, no. I don't see other than Puna, but you are the same way. If you are going to the war, come with no two jargon either, but you are the article. To be a shop, you know, but you are the article. I hear that the same way, if you are going to the war, no two jargon. I don't know. But I'm not going to get a man to get a set of number to show a lack of you go as a man. Jen don't like that, you know, who? Through a jet and lie, you know, through longer life, you know, through the other way, like talking about the water, you know. Light on a grove drop movie door. A watch out, through a watch out, so we are like the seal thing there in a grove drop home. My chin. Eh, Kahaga, Kahaga for it. Balugaga, Kahaga, Takara, Seau, Pan, Sea, Dagago, Pan. Takasiao, Bada, Pale. Takara. Kale, who are Yano, no, Diana, no, none of our kids are dry. No, your legend, who you do, Chinkata. ตะกาเสียออกไปเสียตะกาออกไปน่ะตะกาธรรมะเนี่ยกลับไปแล้วชิงกับสิยงเต็งด้วยนะเนาะอืมอันนั้นกูรอเลยว่าตรอะหอกอะมาเทนี่ได้แต่คราวแล้วเนาะพี่กูรอเลิกกูไม่จิญโญตัดดอกจิญโญตัดดอกกันก้าวเนี่ยไปเปล่ามะล่ะไม่ติดหรอกไอ้มันเนาะตะกายิเดียวเนี่ยไปโดดต่อดิเสียยอมว่าอะมายสิน่ะธรรมะเนี่ยก็ดิโล ตางาမျိုးจินจัวกองมันตรุไม่ตีดอกตราเตยอเสอมันนี่ไม่ใช่ดอกตราเตยผัดซี้ขันล่ะจ้ะไอ้ตะกาบอกกูน่ะตุตาได้ข่าวเนาะตราเตยก็ผัดซี้ขันอ่ะเลยหละนกัวตราเตยก็ผัดซี้ได้ตราตะกัวก้าวนี่ก็ผัดซี้ขันไปแล้วล่ะเออตะกัวตราเตยก้าวเนี่ยตางาမျိုးจินจัวดัดเนี่ยนอกจากไอ้หลุไม่เอาดอกเนี่ยตราเตยก็บ่รู้เลยตัวอ่ะตัวผัดซี้ตัวเราผัดซี้แค่ไล่อ่ะดูเตยก็ผัดซี้ดอกเนาะพ้องจีนี่ก็ผัดซี้ได้จ้ะ ပုံကြီးအောင်လို့လည်းပုံကြီးတွေကဖြတ်စည်းလိုက်တာတော့တရားတရားပြတ်တယ်တို့ဒါကြောင့်မလူမတိုင်းတရားတရားပြတ်တယ်မှာအဲ့ဒီလိုနေလည်းလုပ်လိုက်တာလို့ဆိုတော့ပါဠိတော်ဝိပါဠိတော်ဥဒ္ဒရာသိခါဝေးတဘောအရပါရတယ်တရားတရားပြတ်စည်းတယ်ပြတ်စည်းအောင်လုပ်တယ်လို့စာမလို့တော့နေသိလားอืมသူတို့တရားတရားပြတ်စည်းနေခါကျင်ကျွာကောင်းမှမသိတော့ဘူးအပြစ်တင်တရားတရားမဖြစ်တော့ဘူးနော်မကျင်ကျွာတဲ့ပြအပြစ်တင်ခဲ့ရတ
Ini kan dia duduk apa na? Terus ayam ada di mana musuh kita keluar di dua belas saja, tak jah, lu jah, dan jah, buah di dan jah, lebih jah, biji jah, ganja jah, jah. Tanah dia mah hodoh dah dia. Tanah dia apa na? Atu. Tanah dia ada tanah dia apa jah? Jah dah sudah, kudo sejai na, pawai na juga, sejai na. Mana? Tanah macam apa sudah? Kudo sejai macam apa sudah na? Atu dulu kan? Kudo sejai macam apa sudah? Baca jah mana? Aku tu percaya na. Aku tu mana loba, aku tu loda, aku tu ramu, aku tu ramu, moha cikannya, aku tu lebih cebalah, na. Moha cikan aku tu zora loba, musa itu ada kuku bana, ada apa cemana? Tidak loba itu cebalah ya, apa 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 cemana? Oh mana dahulu, ini kisah moha mudir ramu. Kalau zora ni adu zora, mana ada dua yang biar moha cikannya, aku tu lebih, aku tu je, tembira lebih jah, aku tu moha bana. Aku tu bal, kalau tadi naik balai, dah naik, lepas sekarang ni aku tu lu tembikin ya, mana?
အချက်ကကုသမှုပါအကုသိုလ်ရေးစစ်တယ်အဲ့မှာကံကောင်းတယ်ပဲပြောရမှာလားပေါ့နော်စူဇာတဲ့ကဘူခါဆိုတာလို့ဟုတ်လားစူဇာတဲ့ကဘူခါလို့ပြောရမှာလားဟာတရားကြီးတယောက်ရှိတယ်အဲ့လိုတရားတရားပြနေတာမှိုက်စားတော့တရားတရားအစစ်အမှန်ရှိတယ်တရားကြီးတယောက်ဘာသာတော်ဖရာဆုံးကတရားတော်နဲ့ပတ်သက်လိမ္မာကျွမ်းကျင်နားရတဲ့တရားကြီးတယောက်ရှိတယ်သူအဲ့ဒီပါမှာကံကောင်းမှာနော်အဲ့တရားကြီးကဘာသာတော်အစစ်မှန်တဲ့ယုံကြည်ကိုယ်ကိုယ်တက်တဲ့ဘုဒ္ဓအကြောင်းများတဲ့ဥပဒကတရားကြီးတယောက်ကအိန္ဒြေရယဆွမ်းလာကြတော့ရဟန်းတော်ကိုမြင်ပြီးတော့အော်ဒီကိုယ်တော်လေးကဘုရားရှင်ဟောတာဗိဒါစာရိကဟောတာဆွမ်းလာကြနေတာပဲတို့ယွာမှာရှိတဲ့ကျောင်းထိုင်ဘုန်းကြီးတွေကျောင်းထိုင်ကိုတော်လေးဘယ်သူမှမဖြစ်နဲ့ဆုံးခံမကြွကြဘူး။ဘုန်းကြီးဆုံးခံကြတယ်အောက်ကြလို့ထင်းနေတာတချို့ကဒီလား။နော်ဆုံးခံမကြကြဘူး။မာဘေဒာဓမ္မမျောကြည့်နေရမှာလို့အာကို့ပစံရှိဝဲစားရတာမယ်ဆိုတွေးရတယ်တချို့။ဘုန်းကြီးပြန်ကြမ်းလိုက်မှလားဖြစ်။ဆုံးခံကြတာကမသိဘူး။ဒီကတော်လေးကဗိဒါစာရိကဟောဆောက်တယ်ဆုံးခံကြတာပဲကြွတော့လေအိန္ဒြေရရဒီဒီငယ်ငယ်သင်္ကန်းလေးရုံတက်တက်ရရက်ဒါကဘုရားရှင်အဆုံးမဝိဒ္ဓရတော်လည်းမြည်ကြွတယ်။ကျဉ်းကျိုးစရာတိတ်ကောင်းတာပဲလို့ကျဉ်းကျိုးတာလေ။အမေဒီကောလေးကိုတို့ရွာကကြီးညိုပါမလားဘယ်သူမှဆုံးလုံးတာလည်းမတွေ့ဘူးအာနန္ဒီနာကတော့ပြီးတော့ရှင်ဘုရားရိုးသရှိခိုးရုံဆုံးရိုးသသာချင်းကရှိခိုးပြီးတော့တဲ့ရှင်ဘုရားဆုံးမရခဲ့လားဒါကဆုံးမရခဲ့ဘူးကွယ်ဆိုတာကိုင်းရှင်ဘုရားတခြားဆောက်ဆုံးခံပြီးမှလည်းဆုံးလာရမှာလည်းမဟုတ်ပါဘူးတပြိတော်တော့အိမ်ကြွခဲ့မှာတပြိတော်သူ့အိမ်ပြန်သွားပြီးတော့ဆုံးတစ်ပါးသာပြည့်စုံအောင်ပြုလိုက်တာအဲ့တခါအဲ့တခါကနော်ဆုံးရလိုက်ကြပြီးတော့တကားအစမရဘယ်သွားမှာတော့ဘယ်ပြရဘယ်ကြွမှာတော့ဆိုတော့တကားတဲ့ငါသာဝတိသွားပြီဘုရားသွားပြီလို့ပွဲတဲ့ပါသွားလို့နဲ့တာတိအဲသာဝတိသွားပြီတော့ဘုရားသွားဖို့လို့တဲ့ဘုရားဖုန်ကြီးသွားမယ်ဘာဟန်ကြပြီဒီကိစ္စရဟန်းရှင်ရဲ့တန်ခါရှင်ရဲ့တော့အစမပြေဘူးနော်တခြားကိစ္စတွေကြတော့တန်ခါပြိတ္တာအနေအများနိုင်ဆိုရင်တို့ရရေများရေနဲ့မြင်းများမြင်းနိုင်ဆိုတော့မကောင်းတဲ့လူကများနိုင်တဲ့ခါကျတော့ကောင်းတဲ့ပုံကိုယ်တွေကလုံးဆိုင်တော်တော်ပြုပါခရင်တော်လာသည်လားဆိုတော့ဝင်းနေဝတဲ့ပြင်းရခြင်းအကြောင်းမှာအကြောင်းမှာအကြောင်းဆယ်ချက်အကျိုးလိုလည်းရပါတယ်အကျိုးဆယ်ချက်လိုလည်းပါတယ်ပါတယ်ဒုံမင်ကုန်တာပုဂ္ဂလာနဲ့လက်ခါရဆိုတာရှိတယ်နော်မကောင်းတဲ့အတ္တတုတ်တိလာပုဂ္ဂိုလ်ကိုနှိမ်နေရခြင်းအကျိုးမှာတဲ့ဝိသေဟပုဂ္ဂိုလ်ကပြင်းရတာအတ္တတုတ်တိလာပုဂ္ဂိုလ်ကိုချီးမြှောက်ထားရမယ်ထောက်ပံ့ထားရမယ်သူတို့ကိုလည်းအားပေးရမယ်အထိုက်လိုက်ပူဇော်ရမယ်လို့ဖရာမဟောဘူးပါတယ်ဒုံမင်ကုန်တာပုဂ္ဂလာနဲ့နိုင်ကဟာရမကောင်းတဲ့အတ္တတွေဒုတ်တီလာသာသနာ့အတွက်အယောင်ဆောင်အတုကြောင့်ရှင်ပြရဟန်းပြတ်တွေဘာလို့ရမလဲနှိမ်နှင်းဖယ်ရှားပြရမယ်ဘာဖြစ်လို့လဲလူ့အကြီးညိုကပြတဲ့သံဃာအဖွဲ့အစည်းတိတ်ခါကြစင်းနေတာပဲတဲ့ဒါပေမဲ့သူတို့ရဲ့ဘုရားရှင်ဆုံးမတဲ့လောကကျော်တာမဟုတ်မှန်းပြောဆိုဟောပြောစီယုံသိမ့်တဲ့လူတွေကိုလိန်ညာလဲဖြန့်နော်ဇင်းနေရာပေါင်းတဲ့ဆက်ဆံမဟုတ်မှန်းမှန်တာတွေရှောက်လို့တဲ့အတွက်ကြောင့်လူတွေကအဲ့ဒါအမှန်တချို့ကတရားဆုံးမှာအစ်မတရားတွေပါတယ်ကိုလိလလိုက်ဆောင်အားနေတဲ့ခါကျဘုန်းကြီးတွေတို့ကအမှန်ထင်နေတတ်တယ်အဲ့ဒါဘုန်းကြီးလောက်တာကိုတို့ကဘုရားဟောလောက်ယုံကြည်သွားတယ်နော်အဲ့ဒါတကယ်ဘုရားဟောအစ်မဘုရားရှင်ရဲ့အလိုတော်ဘုရားရှင်ရဲ့နှလုံးသွင်းတယ်ဝေးကွာသွားပြီးတော့တကယ်အစ်မသာသနာတော်ကဘာဖြစ်သွားမလဲကွယ်ပြောက်သွားတယ်နားလည်လားကွယ်ပြောက်သွားတယ်ဒါမှမဟုတ်အဲ့ပုဂ္ဂိုလ်တွေကသာသနာတော်ရဲ့ဘေးအန္တရာယ်ပဲနော်တကယ်သာသနာပြတ်မဟာအလစီပုဂ္ဂိုလ်တွေအဲ့ဒါအဲ့ဒီပုဂ္ဂိုလ်တွေကိုနှိမ်နှင်းဖယ်ရှားပြရမယ်တိုင်းမလို့တန်ခါအများမှရမှာနော်များမှရမှာသူတို့ကများနေကြတော့အဆင်မပြေဘူးအဲ့ဒါလည်းသာသနာတော်ဥစည်းဥကိုင်းပြတဲ့ကြီးမားတဲ့ယာရုအာနာဟလာအခွင့်အရေးရှိတဲ့အစင်ဝါရှိတဲ့ဆရာတော်ကြီးတွေဒါမှမဟုတ်လည်းမြတ်စွာဘုရားလိုပုဂ္ဂိုလ်မျိုးကလောက်မှရတာပါအဲ့ဒါနဲ့အဲ့ဒီခါကြီးကျတော့ဟိုသူကစကူအကြံရပါတယ်သူတော့ငိုလို့စားတယ်တွေးမိမှာပါအရှင်ဘုရားတပည့်တော်စကားတစ်ခုစကားမှပါစေပါနဲ့ဗျာနော်ဒီကြောင်းနဲ့မှာဒီကိုရော်လေးဒီလိုလုပ်နေလို့ဒါဖရားသိမှဖြစ်မှာဒီကြောင်းဒီအဲ့ရံမသာသနာထုံးကားနေတာသာသနာကွဲနေတာသာသနာကွဲနေတာနော်ဒီရက်ဒီတိုင်းသာသနာတော်ထုံးကားအောင်ဖရားဆုံးမတွေထုံးကားပြန်ပွားအောင်ဖရားရှင်သိမှဖြစ်မှာဒါပေမဲ့ဒီကိုရော်လေးရတဲ့ဒီတဲ့နေပြောမှာမဟုတ်ဘူးတတော်တော်ရတဲ့ဘဝကျတာပြောလိုက်လို့သူများတော့ဟောရတယ်ပြောစင်ကြဘူးတတော်များအဒီပြောတော့ဒီဝိနည်းဆောင်အရှင်ကောင်းအရှင်မြတ်တွေဒါမှမဟုတ်သူတော်ကောင်းဖြစ်တဲ့သာသနာရှင်မြတ်တွေကသူများဒုက္ခရောက်မှာလို့လည်းမလို့ရှင်တယ်သူများလည်းဖတ်ပြန်ပြီးရံဖြစ်ရမှာလို့လည်းဆက်တယ်နော်ဇံမတွေ့ချင်ဘူးသူဆုံးငါးနိုင်အေးစစ်စစ်နေပြီးတော့ကိုယ်လုံးလေးကိုဆက်ချမ်းသာလက်ဆန်းသာတုပ်ပြီးတော့နေချင်ကြတဲ့သဘောရှိတယ်။နော်ဒုတိယလိုမလက်လာပါအရေးကြောင့်ဒါရမအရေးကြောင့်ဟိုရေးဒီရေးကြောင့်လူတကားနဲ့ဖတ်ပြီးဇံဖြစ်တာတို့စကားများဇံတွေ့တာတို့ခွန်ကြီးခွန်ငယ်ဖြစ်တာတို့နင်းလားငါလားအကြက်ထဲမှာလက်ပြီးတော့အလားဇံဖြစ်တာတို့ဒါမှမဟုတ်လေသူဆုံးငါးနိုင်သူများလက်လာပါကိုအပိုင်စီရယူတာတို့ဒီလိုလက်လာပါကိစ္စနဲ့ပတ်သက်ညှင်းခုံညာမတင်တတ်တာတို့ဒီလိုကိစ္စမျိုးတွေမရှိဘူးသိလား
သူတို့ဟာသူတို့အလုပ်ကလေးသူတို့ချမ်းသာတော့နေကျင်းနေတာမျိုးတွေဒါမှမဟုတ်လဘူးနေလို့ကောင်းတာပေါ့နော်အေးဒေါ်စီလာအသက်လက်စီပုဂ္ဂိုလ်ဆိုတာဘောနေတာခေါ်တော့တမနေတာတမနောဆိုတဲ့အတိုင်းပဲဟုတ်နွားကပါတယ်လေနွားအချင်းချင်းလူကလူအချင်းချင်းရဟန်းကရဟန်းအချင်းချင်းသူတို့ဟာအပေါင်းအသင်းဆိုတာများတယ်သူတို့အချင်းချင်းစီလုံးမိတာနော်ကျလို့မိတာကတော့အဲ့လိုအရှင်ကောင်းနေရတယ်ပဲသူကလည်းသူအေးစစ်နေတဲ့ခါကျတော့သူကမနေနိုင်အမျိုးအမျိုးခါလက်ပဲဒါတော့မနေနဲ့တိုက်သူတို့ကိုယ်တိုင်အမျိုးမျိုးနဲ့လက်ပြီးတော့ဟာလာမနေနိုင်ခါနောက်ဖန်တီးရဲ့အဲ့လိုလောက်ကြတယ်နော်ကောင်းကောင်းမနေနိုင်အောင်ပေါ့နော်ကောင်းကောင်းနေကောင်းကောင်းမနေနိုင်အောင်သူတို့လောက်ကြတယ်အဲ့ဒါတော့နေရတဲ့ဘောကကျတော့သူတို့လို့သူတို့လို့အေးစစ်နေတဲ့သဘောရှိတယ်အများအများမဒီပုံစံကြီးပဲနော်ခုနကဘယ်လိုဖြစ်ပြမုန်းခံတယ်မပြောချင်တာဒါမှမဟုတ်အားကောင်းမယ်ဆိုရင်တော့လုတ်တင်တယ်တချို့ဟာလည်းကြတယ်နော်အဘိဓမ္မာအနေစီပုဂ္ဂိုလ်တရားအနေစီတရားထောင်ကိုဖြစ်စေနိုင်တယ်တရားထောင်ကနေပြီးတော့ဘုရားသာနာတော်အဆုံးအမတွေကိုကွယ်ပြောက်သွားစေနိုင်တယ်သိလားသာနာတော်ရဲ့ဘိယအနေဖြစ်တယ်ပြောရရှင်မာကတ္တဗာတို့နော်ဟိုးသူပါတာတော်တော်အနေစီပုဂ္ဂိုလ်ကိုနှိမ့်နှင်းခဲ့ရတာပဲမဟုတ်လားအဲ့လိုပုဂ္ဂိုလ်အများကြီးဖြစ်လာမှာဆိုလို့ဒါပြရတော့မစင်ရတာတို့ဒုတိယသာနာတင်သွားတယ်ဝိသဝတ္တိဝစီတိုင်ဝိသနိပြဝစီပုဒ္ဒကယဟန်နေကိုနှိမ့်နှင်းခဲ့ရတာပဲမဟုတ်လားအေးအဲ့ဒါနော်ဒါရဲလောက်တဲ့လောက်ထိုင်နေတော့ဘာလို့လောက်ကိုလောက်အောင်မလုံလို့ချင်းတောင်မဲ့ရောက်သွားတယ်တချို့ကလည်းကြတယ်နော်လွတ်နိုင်အစင်းလေးစင်းလို့ဒါပေမဲ့မလွတ်ချင်ကြဘူးသိပြီတချို့အကုသို့များလို့တချို့ဆရာတော်ကြီးတွေဆိုရင်လွတ်နိုင်စွာရှိတယ်ပညာတတ်တယ်သို့တော်ဒီယာရုတွေနေရာတွေမလို့ချင်ဘူးသူတို့မပြောချင်အဲယာရုတွေနေရာတွေယူတိုင်းဘာလို့အောင်လဲဆရာတော်မသိသေးဘူးငယ်တော့အဲအဲ့တော့အချိုးမကျတဲ့ဟာတွေလာမတိုင်းတဲ့တော်တာတွေလိုက်ပြေးစင်းနေရတယ်အကုသို့များတယ်ကိုစားလေးကိုချာကြီးကိုအောင်စားလေးဖက်တရားလေးထိုင်ရင်ထိုင်ကြောင်းတနာတနာဝင်လေးပါလွတ်ချင်လို့အဲ့လိုအေးစစ်စစ်မနေရဘူးနော်ပေါ်ရရနေဘက်မှာပြောရနေဘက်မှာပေါ်ဆရာကြီးတပတ်အလိုလေဆရာကြီးအေးစစ်စစ်နေရတယ်ကွာဘာမှမလုပ်ဘူးအဲ့ဒါလည်းသူ့ကိုမြို့နယ်တန်ခါနာရကအဖွဲ့ဝင်လားဘာမှမသိဘူးအဲ့ဒါနေရာဂျာရုပေးတာပေးတယ်ဆရာကလှုပ်ချင်မလှုပ်ချင်မလှုပ်ချင်မလှုပ်ချင်တဲ့ဂျာရဲအောင်ကတော်ရရလို့ဆရာတော်လှုပ်ပါဆရာတော်လှုပ်ပါဆိုတော့ဖြစ်သွားအောင်အဲ့ဒါဘုန်းကြီးတပတ်နဲ့ဒကမတယောက်နဲ့မသိမတဲ့ဖြစ်ကြတယ်ဖြစ်တော့ဒကမကလွန်လာနဲ့တူပါတယ်အဲ့ဒါဆရာတော်ကအဲ့ဒီကမစီတွားပြီးတော့အဲ့ဒါဟိုဘုန်းကြီးတွေလည်းအဲ့လိုဖြစ်တာမကောင်းတဲ့အကြောင်းပေါ့လေပြောတာတာဝန်တော်တဲ့တစ်ခါကြတဲ့အကြောင်းနောက်ဆုံးဘုန်းကြီးကဘာလဲမေတ္တာရက်ခံတယ်ပေါ့တော့မေတ္တာကတော့ပြောတာပါဘာမှမဆင်းချောက်ဘူးအဲ့တော့အဲ့ဒီကမကဘုန်းကြီးတွေကသူ့စီလာပြီးတော့ချင်းချောက်ပါတယ်ဆိုပြီးတော့အမလီလိုင်းမော်တယ်ပြီးဖွာလို့နော်အဲ့ဒါဆရာတော်ကအမလီကွာချင်းချောက်ပါတယ်ငါဘာမှချင်းချောက်ရအောင်ခါသူ့မေတ္တာရက်ခံတာပါနောက်ဆုံးဘုန်းကြီးဒီဘုန်းကြီးကိုရှောင်ပေးပေါ့နော်ဘုန်းကြီးဒီကတန်ခါချင်းချောက်မုန်းခိုင်မပြောချင်လို့ဒကမကိုပြောလို့များရမလားဆိုဒကမကိုသွားပြောတာအဲ့ဒကမကသူ့ချင်းချောက်ပါတယ်ဆိုလိုင်းမော်တင်လို့လဲသိလားအဲအဲ့လိုရှိသေးတယ်နော်တချို့ကဆရာတော်ကြီးတွေကမလုပ်ချင်ကြဘူးနော်လုပ်ချင်မှုဆိုတာအကုသို့သိများတယ်သိလားဆိုတော့တချို့ကလည်းနော်ဒါပေမဲ့မလုပ်ပြန်ရင်လည်းပဲအချိုးမကျတဲ့ဒုတ်သီလာတွေအဲ့လိုနေရာတွေဝင်ယူပြီးတော့လက်စီသူတော်ကောင်းအရှင်ကောင်းအရှင်မြတ်တို့ဖိနှိပ်နှိမ့်ဆက်တတ်တယ်နော်ဖိနှိပ်ချုပ်ချယ်တတ်တယ်ဟုတ်လားအဲ့တော့သာနာပြုတာမှာအခက်အခဲဖြစ်ရပြန်အဲ့ကြတော့မလုပ်ချင်ဘူးတချို့ကိစ္စတွေကလုပ်နေရတဲ့သဘောဖြစ်တယ်ဟုတ်လားဒီမြတ်စွာဘုရားကိုရှောက်ပြပါတဲ့ဒီဒီတာကတိဇနဘုတ်တိုက်နေမှာဒီရက်မှာလည်းပဲအကြောင်းတက်ကြီးတွေပါပျက်စီးနေပါတယ်အကြောင်းတက်တခုတည်းမဟုတ်အကြောင်းတက်ကြီးများပျက်စီးနေပါပြီဘာလို့တော့မလာလဲเนาะတခုတည်းမဟုတ်ဘာဖြစ်လို့ပျက်စီးတော့အတ္တစေပုဏ္ဏဘတုကဆိုတဲ့အရှက်ကင်းမဲ့တဲ့ရှင်ဇိုးရဟန်းဆိုတဲ့ဒီတာကတိမှာအကြောင်းတက်ကြီးတွေအကြောင်းထိုင်ပုဂ္ဂိုလ်ကြီးတွေအကြောင်းထိုင်ပုဂ္ဂိုလ်ကြီးပုလောက်ရှိတဲ့ဂူကြီးတွေဖြစ်နေတာသာနာပုဂ္ဂိုလ်ကြီးတွေဖြစ်နေကြပါတယ်ထိုရန်တွေသာနာတော်ကြီးအနောက်အရှေ့ဘေးရအကျင့်ဆိုးအမျိုးမျိုးကိုပြုကျင့်နေကြပါတယ်အဲ့မဲ့သူအပြည့်ဆုံးသူတို့လုပ်တဲ့ဟာတွေကိုရှောက်တယ်မြတ်စွာဘုရားရှိခိုးရတနာ၃ပါးကိုတတ်ဝင်ယုံကြည်တော့လူအပေါ်ရခုဘုရားယုံကြည်မှုမရှိကြတော့ဘာတရားတွေရတဲ့ပြက်စီကုန်ကြပါရခင်ပြုနေကြပြတော့သာနာတော်ရဲ့အလူရဏဝတ်တော်ရခုကပြက်ပြားတော့ပါပြီတဲ့နော်ကိရာကတိရမှာနေတဲ့ပုဂ္ဂိုလ်တွေတရားတွေပြက်စီပုံကိုအခါကပါဠိတော်မှာအဲ့တခါကအဲ့ဒါလိုရှောက်ကြောင်းခုနကတို့သားတခါကိုပါဠိကပါဠိတော်မှာအဲ့မလာဘူးတရားရရဲ့အနုဒံကင်းမဲ့နေဒီကိုပြောတာမဟုတ်ဘူးနော်ဒါဆိုမျိုးတော့နားလေထားမျိုးခဏခဏပြောနေတရားရရဲ့ပြက်နေပါပြီဆိုတာဘာမှမတူကြမတန်းကြလို့လူတွေကတခါတဲ့ចောင်းကိုမသွားကြတော့ဘူးចောင်းတဲ့လူကိုမလာဘူးအဲ့လိုမဟုတ်ဘူးနော်လာနုံးလို့ခတ်ဘာဖြစ်တယ်လဲလာနုံးလို့ခတ်တယ်ဟာလားလာတော့လာတယ်သာသနာပြုတ်လုံကနေလက်မတော်တာမဟုတ်ဘူးသာသနာဖြတ်လုံကနေလာတော့တယ်ဒီနေ့ခေတ်ကចောင်းလူစုတယ်ဆိုတော့တချို့ကအဟုတ်မတတ်တယ်နော်တချို့လူဓာတ်ဘာတယ်မသိဘူးဟာဒီចောင်းသိစီတာပဲသိစီတာပဲနဲ့ဘာလို့တခါတော့ခက်ခက်ကြည့်လိုက်အောင်ဟုတ်လို့ဘယ်ဝိုင်းမှာစီတိုင်းအဟုတ်လားကိတာကိတိရမှာမစီဘူးလားကြောင်းလဲစီတာဘောသခြင်းလာဆိုတဲ့လူနဲ့အရက်တောက်တဲ့လူနဲ့ဘောလုံးကန်တဲ့လူနဲ့ချင်းခတ်တဲ့လူနဲ့ဇဲတောက်တဲ့လူနဲ့အမလေးအမျိုးသမီးတွေနဲ့ဝိုင်းဝိုင်းပြီးစားတဲ့တောက်တဲ့လူနဲ့အမျိုးသမီးတွေလက်ဆောင်ပေးတဲ့လူနဲ့
ခါကလေးနဲ့ကစားတဲ့လူနဲ့နော်ဆင်းနဲ့ပြည့်တဲ့မြင်းနဲ့ပြည့်တဲ့နဗန်းတဲ့လဝေထိုးမြားပြည့်ကြားချအစုံလို့မလားမလေးမပြင်းကစားဝိုင်းကြကစားဝိုင်းရောကစားဝိုင်းရောပြောစရာရှိစရာပြောဝဲရှင်ဝဲတွေရောစုံမနေဘူးလေတဲစရာပဲမသိဘူးလားကတော့ဒီနေ့ခင်လူတွေဘယ်လိုမြင်လိုက်မလဲဟာဒီเจ้าကသိစီတာပဲဒီเจ้าကသိစီတာပဲနဲ့သိချင်းမွန်းနေကြမှာနော်အဲ့တော့ဟောင်းနေချင်းမွန်းနေပါမလားဝဲချင်းနဲ့ဘာမှမသိနားမလဲအမှန်ဟာဘယ်အမှဘယ်အမှဆိုတာမသိတဲ့အန္တဘာလားလူမိုက်လူကန်းနေတာဒါမျိုးကိုအမှန်ထင်တာနော်တကယ်သူတော်ကောင်းနေရတာမျိုးမချင်ပါဘူးဒီနေ့ခင်တို့လည်းဖျားပွက်တယ်လည်းပဲတကယ်သူတော်ကောင်းနေပညာရှိတွေအများကြီးကဲ့ရဲ့စရာဝဲနေတဲ့ထက်စုညာဇံဖြစ်ဟာတို့ဖျားအဲ့လိုစုညာပူဇော်ရင်လက်ခံပါဦးသူတို့ပြောတယ်လေဗါတဲ့ဗုဒ္ဓပူဇနီယဖျားပွဲတော်တဲ့ဘာပွဲတော်ဗုဒ္ဓပူဇနီယဖျားကိုပူဇော်တဲ့ပွဲစသင်းနေအမြင့်နေပါလေထဲအလောင်းစားဝိုင်းနေမျိုးစုံအောင်ပါကစားဝိုင်းနေမျိုးစုံအောင်ပါဘွားကနေမှာရံဖြစ်ဖျားပေးပတ်လေအမိုက်ပုံးတဲ့အညစ်အကြေးကြီးပဲစသင်းမောအော်တာမင်းသားမင်းမလည်းမပေါ်တော့မလုံးတလုံးဝပြီးအော်ဂျင်ယာအော်ဆူဂျင်ယာဆိုဖျားပူဇော်တယ်ဖျားနာသွားပြီးတော့ကလည်းဖျားရှိခိုးလို့၅ပါးတိလား၁၀ပါးတိလားစောင့်လို့ဖျားဝန်သားရှိလို့လို့အဲ့လိုပဲဖြစ်မှာလေဖျားပူဇော်တာနော်ဒါတော့ဖျားရှင်မြတ်တော်တရားပွဲလေးပါလေကျင်းပလို့ဘုရားကဖျားပူဇော်တယ်နတ်တွေပူဇော်တော်လည်းရှိပါလေအစိုးကလည်းပူဇော်တာအဲ့ဒါဒီလိုပူဇော်တာမဟုတ်ဘူးနော်ဒီဖျားဂုံတော်ဖွင့်ဂါထာဗန္ဓတွေကိုစောင့်လို့ပါလို့တီးပြီးတော့တရားနာပြောပဲပူဇော်တာဒီနေ့ခေတ်အဲ့ခုံပေါက်ပြီးတော့စုံညံနေတာတွေနဲ့ပူဇော်တာမဟုတ်ဘူးနားလည်လားဖျားသည်ရိုက်ထုံမဲ့သဘောလက်သာဖျားဆူတာမကြိုက်ဘူးစင်ရတာမှားလူတွေမှလောက်တာမပြောနဲ့ဖျားလူတွေကဖျားတော့ကတမလားဆိုရဲပုံဆူရဆူတယ်လို့လဲဖျားအားပေးထောက်ခံလူတွေအေးမင်းတို့လောက်ကြဖို့ကွာတဲ့အလိုက်တိုင်းဖျားခွင့်လိုက်တယ်လို့လည်းမရှိပါဘူးလူတွေကလည်းအလိုက်ကြည့်တယ်လားမလို့တုံညာကလေးတတ်ထားတာပြီးတော့မှန်းတည်တယ်ဖျားဆိုတိတ်ဆိတ်ငင်းသက်တာအမတန်မှာနှစ်သက်တယ်နော်အဲ့ဒါရဟန်းတွေပဲဆူတာရဟန်းတွေကတော့ကျောင်းထဲနေရတော့တချို့ပုရုဇဉ်ကိုတော်လေးတွေကမသိတော့နော်ဆူတယ်သူတို့ကသင်္ဃဝေခါလာကိုတော်လေးတွေတခါရှင်သာဘုရားလို့ဆင်မောက်လာလို့ဆရာတစ်ပည့်တွေသူတို့အသက်တွေရဟန်းတတွေရှင်သာဘုရားတို့ပါလာတယ်သူတို့ဘယ်ကပါလာတော့ဆိုတော့ခရီးတွေသစာကြီးကြွားရင်းနဲ့ရဟန်းတတွေရတယ်တပည့်တတွေရတယ်ပုပ္ပါမတော်မှာဘုရားကနေနေတာထပ်မှာအောက်ထပ်မှာအဲ့ကိုတော်ရဟန်းတရှင်တတွေရဟန်းတတွေကသူတို့ကမသိတော့ဆုညာဆုညာလောက်နေအောင်တယ်သူတို့တခါတည်းများကြာခုမှခရီးရပြန်လာတော့စကားများနေကြတော့ဘောနော်မလေးဘယ်ရွာတော့ငါတို့ဘယ်လိုလူသားဗျာဘယ်ရွာကလာမှလဲဘယ်လိုတရားကတရားကောင်းတာဘယ်ဘယ်ရွာတော့ရှုခင်းနေကဘယ်လိုလှတာဗျာဒီကောင်လေးကဘယ်လိုပြလမ်းလေးကဘယ်လိုပြအဲ့လိုလမ်းနဲ့ပတ်သက်တဲ့အကြောင်းတွေသူတို့ကပြောတာခရီးနဲ့ပတ်သက်တဲ့အကြောင်းတွေသူတို့တွေ့ခဲ့ကြုံသူများတွေဝိုင်းဖွဲ့စူညံလို့ပြောတာဒါကတခါလဲလမ်းကြီးတယ်အဲ့ဒါပြေဟေးသွားအဲ့ဒါရီဘုရားမောက်နာတို့ခေါ်ပြီလားကိုင်းမင်းတို့စူညံလာမင်းတို့တပည့်တွေရောမင်းတို့ဆရာတွေသွားကြအကုန်ငါးကြောင်းနဲ့မနေနဲ့ပြန်ထုတ်လိုက်တယ်ခါစဉ်းစားကြည့်ဒီနေ့ခေတ်လို့တဲ့ဖျားပွဲတယ်နော်ဖျားဖုံးကြောင်းနဲ့လာပြီးတော့တခါလဲအော်ဂျင်ဟာအော်ဆိုကြရအစိုးဝတ်တော်ဝဆာဟိုမလုံးဒီမလုံးဟွန်းမပြတာဖုံချောင်းတော့ဝင်ပြီးတော့အပွဲလန့်အကြောင်းပြပြီးတော့အရက်တောက်ကြဖဲရရက်ဖျားသိရင်ဘယ်လိုနေမှာမလဲနော်မသိတဲ့လူတွေအမြင်တခြားဘာသာဝင်တွေရဲ့အမြင်ဘာမှစဉ်းကျင်စဉ်းစားမှုမရှိတဲ့လူတွေရဲ့အမြင်ကတော့ဟုတ်ချင်ဟုတ်နေမှာတခြားဘာသာဝင်တွေတော့မှပဲတကယ်ဗုဒ္ဓဘာသာရဲ့အနှစ်သာရကိုမသိတဲ့ပုံကိုယ်တွေအမြင်လို့ဟာဗုဒ္ဓဘာသာဆိုအဲ့လိုစုညံစုညံတောက်ကြစားကြပျော်ဝဲစားလို့တာဗုဒ္ဓဘာသာပဲလို့သူတို့ထင်မသွားနိုင်ဘူး။ဟောသူတို့ဖခင်အဲ့လိုပူဇော်ရတာပဲလို့အောက်မေ့မသွားနိုင်ဘူး။ဟုတ်ပါဘူး။တကယ်တော့ဖခင်အလိုတော်လားအဲ့ဒါ။ဟုတ်။ဖခင်ကအဲ့ဒါသဘောကျမှာမဟုတ်။မကြဘူးမြတ်စွာဘုရားအဲ့ဒါကိုမေ့စားတာတမေ့စားတာအကုသို့ဖြစ်စေတတ်သောဒါနလို့ဖခင်ဟောတာနော်။ဒါနလူတိုင်းကုသို့မဟုတ်ဘူးဗျာ။ဒါကြောင့်လူတိုင်းကုသိုလ်ရတယ်မှန်တယ်ကုပစ္စည်းကုံသွားတယ်သူများပေးလိုက်တယ်ကုသိုလ်ရတယ်အောင်းမိတယ်တော့မသိဘူးနော်ကုသိုလ်မဟုတ်ဘူးဘာပဲရသွားတယ်အကုသိုလ်ပဲရသွားတယ်ဒါဆိုသူများအလူတာမပိတ်ပင်ကောင်းဘူးတဲ့ကုသိုလ်မဖြစ်တဲ့အလူတာပိတ်ပင်နေပိတ်ပင်ရမှာသူတို့ပစ္စည်းဥစ္စာတွေကုန်ပြီအလကားဖြစ်မနေဘူးလားဖြစ်နေတာနာတဲ့အကျိုးမများသူတို့လည်းအကျိုးမများဘာမှအကျိုးမရှိတဲ့ဥစ္စာသိလားပိတ်ပင်နေတာပိတ်ပင်ရမှာပြောတယ်ပြောရမှာတားတယ်တားရမှာနော်ခတ်တာဒီနေ့ခတ်တာအလိုလူပြရှိရပြောသလိုပေါ့သူတို့အထင်ကြီးတဲ့ဂုံတွေတရက်တွေတန်ခါဂုံတော့မဟုတ်ဘူးဒီနေ့ခေတ်လက်ခံလာတဲ့ဂုံတွေပေါ့နော်အဲ့ဒါလေးမရှိရင်ကိုယ်စကားအရာမရဘူးနားထောင်မလို့မရှိဘူးမရှိတာကတော့ပြောရလဲမောရုံပဲရှိမှာပေါ့ကွာအဲ့ဒါဘာမှမပြောတာပဲအကောင်ပါပဲလားဒီနေ့ခေတ်ကတော့ဒါထုံးအောင်လို့ကိုသိလဲတော့ကွာကိုစစ်ချမ်းသာနေတဲ့ဆိုကိုနဲ့သဘောတူရတဲ့တန်ခါတွေရှိတဲ့နေရာသွားနေဖို့ပဲရှိတာပဲဟုတ်လား
เออดาวนาบทงาดิรันเนี่ยดาวนาเสร็จมาทงาเอาให้อารัวแล้วก็เคยเนี่ยดิไม่เคยกันอามาริอัญญะเนวะจ้องเปลี่ยนนี่จ้องทุฤทธิ์เพิ่นบ่เพิ่นนี่กูละบ่รู้เอ๊ะจ้องเนี่ยสุญญะสุญญะเนี่ยตรุดาวนาทงาได้แม่ดอกดาเว้ยมะมะกูละบ่ไหวมาตรุดบ่ก็จ้องเนี่ยบ่ทิ้งละทิ้งได้บ่ล่ะอ้าเต็งเต็งสีกาดาเว้ยดิจ้องอ่ะเต็งสีกาดาเว้ยหละดิพ่อเนี่ยเต็งตะโกจี้ดาเว้ยบ่รู้เลยจี้เลยบ่เนี่ยเชิญกันไปเนี่ย
ဒါတွေကတရားတရားဟိုအကုသိုလ်ပဲအဲ့မှာတခါကြီးရလျှောက်ထက်လျှောက်တဲ့စကားလည်းရှိတယ်ဘာလို့ရင်ဇန်နေပေဒနာဘိတ်ကိုနိဝတ္တန်ဒီပါပဘိတ်ဟူတဲ့သူလျှောက်ရှင်ရတယ်ရှောက်ပြီးတော့ညစွာပြောအဲ့စကားတွေကိုရှောက်ပြီးပါဗျာလို့ရှောက်ပြီးတော့သူထပ်ပြီးတော့ရှောက်နေတယ်ရင်ဇန်နေပေဒနာကိုနိဝတ္တန်ဒီပါပဘိတ်ဟူစကားအရှင်ဗျာတဲ့ဒီရက်ဒေတာမှာရင်ဇန်နေပေဒနာပေဒနာပိယပိလာပေဒနာပိယသာစစ်ထားစစ်ထားတော့ကတော့စိတ်မလာတော့ဘာစစ်တယ်မှပေဒနာဆိုတာပုစ္ဆရနာဗျာပိယပိယဒီလာပိယဒီလာပေဒနာအဲ့လိုလေဟာပိယလားစစ်တာဒီလာကဝိနည်းဒီလာပဲဘယ်ခုရဟန်းတွေကဒီလာကိုယူရမှာနော်လူတွေကဒီလာ7ပါး5ပါးဖြစ်တာအဲ့ဒီလာမဟုတ်ဘူးဒီလာကဝိနည်းဒီလာဝိနည်းဒီလာကိုချက်တဲ့ရဟန်းတွေဒါဗင်ဇန်တိဘာဖြစ်သွားလဲစိတ်သုံးသွားတယ်ဘာနာရောတကယ်ချက်တဲ့ပုံကိုယ်တွေအတွက်ဝမ်းနေစရာတရားတွေကဟုတ်လားစိတ်မကောင်းဖြစ်စရာဖះရှိပါလျက်နဲ့ဖះရှင်ကိုယ်တော်မြတ်မျက်မှောက်တော်ဖြစ်ပါလေကိုယ်တော်တို့ဖောက်ဖောက်ပြန်ပြန်ဖြစ်တာရင်ဇန်လေးပိဒလာပိဟူတိလချက်တဲ့ရဟန်းတွေစိတ်သုံးသွားတယ်ဘာလို့စိတ်သုံးသွားလဲငโกရှိနေတဲ့ကိုယ်တော်တွေမနေနိုင်အောင်လှုပ်လိုက်တဲ့အတွက်ကြောင့်တို့မနေနိုင်ကြတော့ထွက်ပြေးကုန်များတချို့ကလည်းပဲမပြော်တော့တဲ့အတွက်ကြောင့်အလိုလိုပြောင်းသွားတာတချို့ကိုယ်တော်တွေဒုတိယလေးပြောတဲ့စကားရှိတယ်အာမင်းဒီနားလာနေတာမြေပြစ်စင်တာဖြစ်မှာမဟုတ်အဲ့ကြောင်အဲ့ကြောင်သွားနေပါအဲ့နေရာသွားနေပါလားဆိုတော့သူတို့နားကိုမနေစေချင်ဘူးသူတို့ကနေရင်သူတို့ကနောက်ဆက်ဖြစ်နေတာပေါ့နော်အဲ့ဒါအဲ့လိုမျိုးတိုက်တွန်းတတ်တယ်ဆိုတော့အကောင်းမှန်မနေနဲ့သူတို့နားမှာလာပြီးတော့ဝိနည်းတရားတွေဟောဝိနည်းလုံးဝိနည်းနဲ့အညီနေအဲ့လိုနာနေနေဘာဖြစ်တော့ဆိုရင်သူတို့ကဘာဖြစ်ခက်လို့စူးညအနောက်အဆက်ဖြစ်ဟာကျောင်းကဘုန်းကြီးအရက်တောင်းနေတယ်ညနေစာတွေစီဝါးတွေလောက်နေတယ်ဟာကျောင်းမှာနေတယ်ဟာအာဂန္တုတန်ကတော့မဟုတ်လဲကျွာရွာမအဲ့ကျောင်းမကြီးတို့ကျောင်းအဆက်ဆက်ရှိတို့တခြားတန်ခါတပါးတွေဝီနီအကျောင်းနေဟောနေမယ်ဝီနီတရားတွေတိုင်းနေနေမယ်ဆိုလို့ရှိရင်အမြင်ကြည့်ပါဘယ်ပဲကြည့်လဲနော်အာမြေရှုပ်သားတခါဒီမှာဒါစိတ်သာမဟုတ်ဘူးဟုတ်လားဒါဝီနီတို့ကျောင်းမဟုတ်ဘူးဘာဖြစ်တယ်ညာဖြစ်တယ်လည်းပြောပါမယ်နော်အဲတဘောကအဲ့လိုမျိုးပေါ့နော်မနေနိုင်အောင်ယာဓုအာနာရှင်ယာဓုအာနာတို့ကြတဲ့အရှင်ဝါရှင်အရှင်ဝါတို့တချို့ဒါရမအတိုင်းဝိုင်းရှင်ဒါရမအတိုင်းဝိုင်းကိုအသုံးချတယ်တချို့ကဒုတိလာတွေကဓာရမအတိုင်းဝဲရှိတယ်နော်ဇွားတွေဒါရက်ရွာတွေဓာရမတွေပိုင်အောင်ပေါင်းထားတာသူကပေါင်းပြီးတော့စကားလိုက်ထည့်စကားလိုက်ထည့်တယ်ဆိုတာလူတွေယုံကြည်တော့အယုံသွင်းတာပြောဟားတယ်လားအဲ့ဒါလည်းလုပ်လိုက်တယ်အဲ့လိုလုပ်တဲ့ခါဓာရမတွေကဒီကိုယ်တော်လေးကိုဝိုင်းအပြစ်တွေပြောကြတူတော်နေတဲ့သဘောကြတော့ကို့ကြောင့်သူများကိုစိတ်ချမ်းသာစေတယ်ကုသိုလ်ရစေတယ်နော်ကို့မိသူများအကုသိုလ်ဖြစ်နေတဲ့ဆိုရင်သိပြီးသဘောမကျကြဘူးစိတ်ချမ်းသာနေနေမနေလို့ကြအကျိုးမများဘူးနော်အဲ့ရအဲ့ကြရသူတော်ကောင်းတွေအဲ့လိုနေပါမလားနေတော့ဦးတခြားနေရာရွှေ့သွားကြအရက်တစ်ပါးကတန်ဟာတွေရောအဲ့နေရာလာပါမလားလာတော့ဘာဖြစ်သွားလဲသူတော်ကောင်းအရှင်ကောင်းအရှင်မြတ်တွေပေဒနာလို့ခေါ်တယ်ပိယတိလာဘိက္ခုတော်တယ်ပေဒနာတိလာချက်တဲ့ယဟန်တွေဘာဖြစ်သွားလဲရင်ဇန်တီးတော့စိတ်သုံးသွားတယ်ပျောက်ွယ်သွားတယ်မရှိတော့ဘူးအဲ့ကြရကျောင်းနေကန်းနေလူတွေတယုံယုံစီကားနေသာသနာထွန်းကားနေပါတယ်လို့ဒီကနေ့ခေတ္တဓမ္မတွေအမြင်တွေတက်တက်ဆင်အောင်မမားပြီဘူးမားရနော်အစမရတို့တိလားမစည်းဘူးလားအဲ့ရကျောင်းနေကျောင်းနေမစည်းဘူးလားဖုန်ကြီးတွေရောမစည်းဘူးလားလူတွေရောမစည်းပေဘူးလားအာနာထောင်းကနေအဲ့ဒါပဲကျွန်တော်တို့နားတယ်လားတက်တက်စင်အောင်လွှဲတော့တာဟုတ်လားပြောင်းပြန်ကုန်ပြက်ပဲနိဝတ္တန်ဒီပါပဘိက္ခုတဲ့နော်ပေတလဘိက္ခုမရှိဘူးနဲ့ပါပဘိက္ခုရောတော်သမဏ69မှာတွေ့တယ်ပါပဘိက္ခုအနော်ပါဠိတော်ဆိုတွေ့လားပါပဘိက္ခုရုံညံ့တဲ့ယဟန်ဒီပါပတော့ရုံညံ့တာပြောတာနော်ဆုံးညာနဲ့ရုပ်မာတဲ့လူသိုးရှိတဲ့ယဟန်ပြရှင်ပြတဲ့နိဝတ္တန်ဒီအမြဲနေထိုင်ဆိုးပြီးတော့နေကြတယ်ယဟန်ရုပ်တွေသာနေနေကြအဲ့လိုဒီကိစ္စနဲ့ပတ်သက်လို့ဒီလိုတခုရှိတယ်ဟိုနောက်ကြတော့ဒီတော့ဒါပြောမှသာထိုက်တော့ဟိုဟိမဝတ္တတုံးမှာအဲ့အကြောင်းတွေပါတယ်နော်ဟိမဝတ္တသာရဂိရိယအဲ့ဒီအဲ့ဒီဘလနဘလူးမင်းတွေအကြောင်းအဲ့ဒီဇလန်တွေရှိတယ်နော်တောက်တိလာယဟန်ပြတဲ့ဘောင်အမိပြပြီးတော့အဲ့ဒီပေါ်တော်တွေပါတယ်ဘလူးဖြစ်ကုန်တယ်အဲ့ဒါလာအောင်ပါလာရစေတဲ့မောထားတဲ့ပုဂ္ဂိုလ်ဒီစကားအမှန်တမ်းမှကြည်ကွဲစရာကောင်းတဲ့စကားတဲ့ဘုနည်းဒေသနာတော်နဲ့သာသနာကွယ်သည်ဟုဆိုရပါဘယ်ယဟန်များရှိမရှိကိုဆိုခြင်းမဟုတ်ဇနက်ခေတ္တကိုယ်ရမြ
ရဟန်းများရှိလျင်သာသနာထုံးကနေသည်ကိုဘုရားဟောဒေသနာတော်နဲ့ဆန့်ကျင်ကမှားယွင်းစွာမှတ်ယူနေကြတယ်။ဘုရားကအဲ့လိုရှင်းပြရဟန်းပြတ်တွေရှိနေဒါရမတွေကအမြင့်မောင်းမှသာသနာတော်ကြီးတိန်ကိုပျောက်ကွယ်သွားနေတဲ့အတွက်ကြောင့်ဟုတ်လား။ဘာလဲလဲဒုံမင်ကူနံပုပ်ကလာနံနှိတ်ကဟာယာဒုံမင်ကူနံပုပ်ကလာနံမကောင်းတဲ့ဒုတ်တိလာပုပ်ကိုနှိတ်ကဟာယာနှိမ့်နှင်းဖယ်ရှားရမယ်လို့ဘုရားကဟောထားတာနော်။အဲ့ဒါဘုရားကလည်းဆန့်ကျင်တဲ့လူတွေကဘာထင်းလဲ။သာသနာထုံးကားတယ်လို့ကြောင်းပြန်ကြီးတွေးတယ်။ဘယ်ဝါမှသမ ्या တို့ပြည့်လို့သာသနာတော်မှာကသမ ्या တို့လူမထွက်ကြနဲ့တရားတရားမွေးကြဟုတ်လားတကယ်သာသနာတော်ကိုလိုက်တွေးလိုက်ကြည့်လိုက်လည်းတကယ်သာသနာပြုစိတ်ရရှိတဲ့ပုဂ္ဂိုလ်တရားတရားရှိတဲ့တန်ခါတွေကတော်တော်နဲ့နေတယ်သိလားတန်ခါ၄သိန်း၅သိန်းတို့ရေပြတ်တွေသာများနေမှာတကယ်ဝိတရားတော်နဲ့အရင်နေခြင်းတဲ့ပုဂ္ဂိုလ်တွေတကယ်တရားတရားရှိတဲ့တန်ခါတွေကတန်ခါတရားမှတစ်ပါးတစ်ပေါင်းမှတစ်ပါးနှစ်ပါးအဲ့လိုဖြစ်နေတယ်ဓမ္မတွေမှာလည်းဒီတိုင်းပဲတကယ်တရားတရားစင်မနာယုံကြည်ပြီးတကယ်အကျိုးရှိရှိသာသနာတော်ကိုချင့်ကပ်ပြီးတော့ပူဇော်ကိုယ်ဝင်တဲ့ဓမ္မတွေကဟာလားလူတရားမှာတယောက်လူတစ်ထောင်မှာနှစ်ယောက်သုံးယောက်ဒီလိုမျိုးဖြစ်နေတာနော်တရားလုံးနေမှာဆယ်ယောက်မပြည့်ဟုတ်လားဒီပုံစံမျိုးတွေဖြစ်နေတာနော်ဟာလားသူတို့ပေးနေကနေမှာကျွေးနေမွေးနေမှာအတိုင်းမနဲ့ထူထောင်ပြနေမှာဟာလားဟုတ်မဟုတ်တော့ယောက်တောင်ယောက်လူမှုရေးလုပ်နေမှာတန်ခါထင်းပြတာလေဟုတ်လားငွေကြီးဥစ္စာတွေအများကြီးပိုင်မှမလေးဘုံကြီးတယ်တကိုးကြီးတယ်ဆိုကတ်ချင်တဲ့ဓမ္မတွေအထင်ကြီးတဲ့ဓမ္မတွေကများတာတကယ်တော့တရားစစ်နေသာသနာတော်ကိုမိခိုးကြည်ညိုတဲ့ဓမ္မတွေကနဲနေတယ်သိလားအဲဘာလို့ဆိုတော့များများဟောပြောဖို့လိုတယ်ဟုတ်လားများများဟောပြောဖို့ကအရင်ဆုံးအရင်လက်တွေ့ကျင့်ပြဖို့လိုတယ်လက်တွေ့ကျင့်သုံးနိုင်ဖို့အဓိကပါနော်လက်တွေ့ကျင့်သုံးနေထိုင်ပြီးတော့ဓမ္မတွေယုံကြည်မှုကိုရယူပြီးတော့လက်တွေ့ပြောလဲပြောရမယ်ကျင့်လဲကျင့်ရမယ်ဒါဆိုတော့ဆင်အောင်မြင်ပါမယ်နော်ပြောလဲပြောနေမကျင့်ရင်တော့အောင်မြင်မှာမဟုတ်ဘူးတရားတော်အပြည့်ထွက်ပြောလို့မရဘူးလက်တွေ့မလုပ်နိုင်သေးတော့ဟုတ်လားအဲညတာပြောခံမှာမလားเออตะแกวนี่โจ้ดาจีนมานี่ปิดตาပြောလိုက်မှာဆိုလို့ရှင်ဒီစကားတော့တင့်နေပါမယ်เนาะဂျောင်းမနေတော့ပြောတာတိတ်အားရှိတာပဲလို့ပြောတော့ဘာတော့နီးနေချင်းဖြစ်အောင်နီးနေတယ်လေဒီမှာတော့ပုံမှန်နေတဲ့ဆောင်လာကျွန်တော်ပြောတော့အရှင်နေတယ်မပေးဘူးဖြစ်တယ်ဟုတ်လားအဲတော့ရစမပြေဘူးပြေဘူးမလားဒါမှမဟုတ်စနေရတော့ဒီပြတော့သဘောအရဝင်းပို့ချတာကိုဒီစောစောပြောရတယ်လို့ပေါ့တကယ်လုံနိုင်သေးတာမလုံနိုင်သေးတာလည်းဘယ်အမှဘယ်အမှဆိုတာတော့ကတော့တိကိုတိရမယ်ဒီနေ့ခေတ်ကအဲ့ဒါလောက်ကိုမသိဘူးဖြစ်နေတာတချို့ရှင်ငယ်ရန်ငယ်တွေကခတ်တယ်တလောက်ကမတိရခါကြတော့တို့လောက်တဲ့ဥစ္စာတို့လောက်သမီးအမှန်ကြီးထင်တယ်မထင်ဘူးလားထင်နေတာကကြောင်းမြန်တယ်ဘယ်အရာတဲ့ဒါဘုသာတော့အခြေခံတဲ့ဝိနည်းရတော့ထုံးကပြန်ပွားမှသာလေသာသနာအစစ်မှထုံးကနိုင်တယ်ပါဠိကပါဠိတော်မှာမြတ်စွာဘုရားဟောကြားတော်မူသောဝိနည်းပညာရှင်အကျိုးတရား10ပါးဝိနည်းပညာရှင်အကျိုးတရား10ပါးလေ10ပါးတန်ခါတုတ်ထုတာရဝိနည်းကိုဘုရားကဗာတဲ့ပြည့်တာနော်သူတော်ကောင်းတန်ခါတော်များချမ်းသာစွာနေရာရှင်အကျိုးမှာကောင်းအလားကောင်းစွာနေရာချင်းကျုံးတာတနာတို့ဒုတိလာတွေပြတာမဟုတ်ဘူးနော်အဲဝင်းကြီးကဒုတိလာနဲ့မြန်မာကွဲသေးခြင်းနဲ့တော့ဘာမှမချမ်းသာဘူးသူတို့ကသူတို့ကတန်ခါတော်များကောင်းစွာနေရာချင်းကျုံးတာဘုရားဝင်းကြီးကပြည့်တယ်လို့ဒီနေ့ခေတ်ဒုတိလာတွေပါပြောတာအလုံးချုပ်လိုက်တယ်ကွာမိတိခါဘူးဟုတ်လားဒီနေ့ခေတ်ဘယ်လိုက်နာတော့ဖြစ်တော့မှာတော့ဟာကောင်းသူတို့ကောင်းမနေစင်တော့မလားကောင်းမနေမကောင်းမကောင်းနေစင်တဲ့ခါကျတော့ဝင်းကြီးကသူတို့အပြစ်ပြောတာနော်ဘုရားကဝင်းကြီးကိုဗာတာပြည့်နေတာတော့ကောင်းကောင်းနေရအောင်လို့ပြည့်နေထားတာလေသမားတို့နော်ဘုန်းကြီးဝဲရတာမလွယ်ပါဘူးဝိသိတ္တခါဟုတ်တယ်ကြည့်ရတာမလွယ်ပါဘူးမပြောနဲ့လေဘုန်းကြီးဝဲရတာလွယ်တယ်လို့ဖះဘယ်တော့မှဟောဟမ်ဟောတာရှိလားဆယ်ဘုန်းနဲ့ရပါတယ်ဖြစ်တခုဖြစ်ခဲ့ပြီပပ္ပစိတ္တဘာဝဒုံလပါဆင်ပြညာပြစ်သလားရခဲ့တယ်ခဲရင်တယ်အဲ့ဒါကသင်္ကန်းဆွဲဝတ်တဲ့စင်ညာနဲ့ကိုပြောတာမဟုတ်ဘူးဘာလဲလားနော်အကျင့်ကိုလိုလားတောက်တာပြီးတရားတရားရှိတဲ့ဆင်ပြညာပြစ်ကဘာဖြစ်တော့လဲခဲရင်တယ်ဒီလိုပြောတာနော်အဲအဲ့ဒါနော်ဘယ်သူမှလွယ်တယ်လို့မပြောဘူးလေနော်လွယ်လွယ်နေစီမဝင့်နဲ့ပေါ့ဟုတ်တယ်မလားအေးဖခင်ကလွယ်တယ်လို့ဘယ်နေရာဟောတာလဲဘယ်နာမှမဟုတ်ဘူးဒီမှာတန်ခါသူတို့တန်ခါတို့ကကောင်းကောင်းနေအောင်လို့ဝိနည်းကိုပြောလို့လားနော်ပညတ်တာနေခြင်းတို့နေရအောင်ပညတ်တယ်လို့ဟောတာလားရှိလားအေးဝိနည်းကဘာလဲပညတ်တယ်လို့ကြောင့်တန်ခါတို့များဟာကြီးညိုဝဲဆောင်တဲ့မတ်ဖို့နေပိုင်အကြောင်းထောက်ပံဖြစ်တဲ့နိုင်ရသူကလေးကိုကြောက်စင်းနေတဲ့အပယ်လေးပါးကိုမကြစေတော့ဘူးဟုတ်လားအဲ့လိုကောင်းသောအကျိုးတွေကိုရစေပြီးတော့ကောင်းကောင်းနေရအောင်လို့ပြဿနာလည်းကောင်းတမ်းများလည်းကောင်းအဲ့လိုကောင်းအောင်လို့ပြန်ပြညတ်တာသိုးအောင်လို့ပြညတ်တာဟုတ်ဘူးเนาะနေချင်းတို့နေအောင်ပြညတ်ထားတာဟုတ်ဘူးเนาะစိက္ခာဥပဒေဆိုတာကောင်းအောင်လို့ယူပြီးပြညတ်ထားတာတတ်မှတ်တာလေเนาะလောက်ရှင်အောင်လို့ဘုံမှာမဟုတ်ဘူးဟာလားကိုလို့ရှင်မလို့ရဘူးလာကိုလွတ်လပ်ခွင့်ကိုပိတ်ပင်းနေတချို့ကလာသေးတယ်ဘာလဲဘာကိုငါလို့ရှင်အောင်မှာပေါ့ငါ့ကိုပိုင်လွတ်လပ်ခွင့်လို့ခုနေရေးမပိတ်ပင်းကောင်းဘူးအမဲလာသေးတယ်အနောက်တိုင်းအယူဆရတယ်လားเนาะဘယ်အဖွဲ့အစည်းဖြစ်ဖြစ်သူတို့အနောက်တိုင်းမှာဖြစ်ရအစ်တိုင်းမှာဖြစ်ဖြစ်တို့သက်ဆိုင်ရာအဖွဲ့အစည်းတွေဌာနတွေမှာသူတို့ဌာနဆိုင်ရာစည်းကမ်းဥပဒေတွေမရှိဘူးလားအေးနော်
ဘယ်လိုပြောမလဲဆိုရင်သူထိသူနန်းသူစည်းကမ်းပဲเนาะပြောတော့တာပဲဘယ်အဖွဲ့အစည်းကြီးចောင်းသွားနေတယ်ចောင်းလိုက်နေတယ်ចောင်းသားတွေចောင်းစည်းကမ်းမလိုက်နိုင်ဘူးလားမလိုက်နိုင်စစ်တပ်နဲ့စစ်သားစည်းကမ်းမလိုက်နိုင်ဘူးလားမလိုက်နိုင်ဩကုမ္ပဏီဝန်ထမ်းဒီကုမ္ပဏီစည်းကမ်းမလိုက်နိုင်ဘူးလားကုမ္ပဏီကဒီချိန်လာမယ်ဒီချိန်ဆက်ရမယ်ဒီချိန်ဒီတော့တော့မရောက်ဘူးလားမတော့ဘူးเนาะမလောက်ရင်ဆိုင်ရာတို့တွေပြီးပါမလားမပြီးရင်တော့ဖြစ်မှာပေါ့မပြောဘူးလားအဲ့စာဝန်ကြီးပြေလဲပါဘူး။ဝန်ထမ်းလာကရပါဘူး။ပဲရတော့မယ်။အဲ့လိုပဲပြောတာနော်။ဖခင်သာသနာတော်နေနေနေချင်းလို့နေဘာလို့မှမသိနေလား။သူများအသာရိုးရိုးပတ်စံကြရတဲ့စီးပွားရေးလုံးဝမဟုတ်ဘူးနော်။လူရောနတ်ရောမြန်မာရောအပူဇော်ခံထိုက်တဲ့အဖွဲ့အစည်းကြီးနော်။အမြဲတမ်းအကုန်ရှိပြီးအထက်တန်းကြတဲ့အဖွဲ့အစည်း။အထက်တန်းကြတဲ့အဖွဲ့အစည်းကြီးပြီးတော့အထက်တန်းကြတဲ့စီကံဥပဒေတွေကရှိနေမှာပဲနော်။ဟုတ်တယ်လား။အဲ့ဒါတွေဒီစီကံသမတ်စစ်တွေဘလိုက်နာရဲမှုကိုလိုလောက်ကွန်းတွေကိုဆုံးရှုံးနေဘာညာယူဆနေလဲထွက်လေလောက်ရှုံးနေ။ဒါပဲကြည့်ရအောင်လား။ပါလို့ရတယ်ဟိုအပူဇော်ခံရမယ့်နေရာနဲ့အပူဇော်ခံရနောက်တဲ့အနေထားမှာမရှိပဲဘူးเนาะကို့အတွက်ပစ္စုပန်ဘဝလည်းပဲသူများကဲ့ရဲ့စားပြီးသာသနာတော်လည်းတက်ကိုကြောင့်မသိခါကြနိုင်ဘုန်းကြီးတို့ကအရင်မှုပြီးတော့အပြင်မှာရံဖြစ်တဲ့အသိခါမကြောက်ဘူးလေဘာလို့မာတိပြီးတဲ့မန်တိပြီးတဲ့ဘုန်းကြီးတွေခါကြပြီးသူကြတာတော့ဟုတ်လားအေးသိခါကြတယ်ကို့လည်းပဲပစ္စုပန်ဘဝမှာအပြစ်တွေအများကြီးဖြစ်တယ်တန်တရားမှာလည်းအပယ်လေးပါးရောက်ဖို့သေချာသွားတယ်เนาะသေချာသွားတယ်ဒါမှမဟုတ်တန်ခါတော့ထုတာတန်ခါတော့များကောင်းစီဖို့ကောင်းအောင်ပြန်ပြန်ညတ်တာတဏှာဖာတုတရားဘုရားသာရတနာရမချမ်းသာစေခြင်းကပြည့်ညတ်တယ်ဘုရားကဝင်းကြီးကိုဆင်းရအောင်ပြည့်ညတ်တယ်ဟုတ်တယ်လားအဲဒီနေ့ခေတ်ကတော့ပြောရတယ်ပါတယ်ဟာညနေသားမစားဘယ်နေနိုင်မှာတော့ဘယ်နေသားမစားဘာဖြစ်တယ်လဲဘယ်နေနိုင်သူတို့ပဲဘုရားကနှိမ့်ဆက်နေတယ်လို့ပဲဟာညနေသားမစားရင်အစာရင်ယောဂါဖြစ်မှာပေါ့ဟောဘုရားကပဲယောဂါရအောင်သိခါဖို့ပြည့်ညတ်ထားတယ်လုံးလုံးအဲသူတို့ပြောတဲ့ပုံစံဆိုဘုရားကပဲကရုဏာစေရနာမြတ်တာကင်းမဲ့ပြီးတော့နော်ဒါတော့ကရုဏာကင်းပေပြီတော့သူဟာလာဟိုတပည့်တန်ခါဒီပေါ်မှာတနာညာတာမှုကရုဏာယောဂဖြစ်မှာသိပါလေရနဲ့တပည့်တန်ခါဒီဆင်းရဲဒုက္ခရောက်မှာကိုသိပါလေရနဲ့ဗိုက်စားပြီလားဆင်းရဲဒုက္ခရောက်တယ်ကိုသိပါလေရနဲ့ကရုဏာတရားကင်းမဲ့ပြီးတော့ပြညတ်ထားတယ်လိုလိုဖြစ်မနေဘူးလားဖြစ်မနေဘူးလားတော့ကိုယ်တရားတရားမရှိတာမရှိဘူးပဲပြောလိုက်တော့ဘာလျှောက်ပြောနေလားကျွတ်မဟုတ်တာလျှောက်ပြောနေလားအဲ့ဒါနော်အေးကိုမဟုတ်တာမဟုတ်ဘူးလို့ဝန်ခံမှုလို့ပြောရတာနော်ဝန်ခံမှုဘာလို့ဆိုတော့ဖယားကိုစွတ်စွဲနေတယ်သူတို့ကအပြစ်တာနော်ဘုရားဆိုဆိုရနေတယ်နော်ဘုရားကအတန်ကဖာတုတရားသံဃာတော်များချမ်းသာမှုညနေကြမစားတာကယောဂကင်းတယ်ကျမရေစုတော်တရားပြည့်တယ်နော်ညနေစားဖို့ကအစာမကြည့်ဘူးအစာမကြည့်ယောဂများတယ်ညောင်းညာကတ်ခဲတယ်လေးလံထိုင်းပိုင်းတယ်အစာမကြည့်တဲ့လူကခန္ဓာကိုယ်ဒီမလုံနိုင်မချနိုင်မသေးနိုင်မပိုးနိုင်ဖြစ်တယ်စားစင်နိုင်စားနေလို့လေးတော့ပြောရအောင်ပါနော်ဒီဧကတရေဒူရင်ပြောလို့ဧကတရေဒူရင်ဆောင်းတာတစ်ဖက်စားတာအစ်မတို့တော့သိပြီသားအဲ့တော့ဒီကျမအဲ့လိုတထန်တဲ့ဆိုင်အားရရောက်ရောက်ပြီးပိန်ချောက်သွားမယ်ထင်တယ်မဆိုင်ပိန်တာတပြည့်ရောငိုတဲ့ပိန်တာလေအဲ့ဧကသရေဒုနေဆောင်တဲ့ပုံကလေးပိုးပြီးတော့အားရှိတာလေခုဒီပြောတပြည့်တော်ကြည်ရန်ကြတော့နော်နေ့လည်ရစားရတာပဲနေ့လည်စားရတယ်မရှိဘူးမနက်လည်းပဲစားကြတယ်နော်နေ့လည်းခုဒီမဲ့လေးတန်းမှမနက်ပြောနေဆိုးနေတာပဲကတော့လို့အားပြတ်ပြီးတော့လဲတာမြင်မှုလားဟောဘိုက်စားလိုက်တာကွာတပြည့်ရောခွေးပြိတ်နေတော့ကတော့တွေ့ဖို့လို့အားမကောင်းဘူးလားကောင်းကောင်းကတော့လို့နော်အဲ့ဒါကြတော့သိလားပိုးပြီးတော့လမ်းဆန်းပြီးတော့လိုပါပိုးပြီးအားရှိတာသိလားအဲ့ဒါစမ်းလို့နော်အဲဟောလာရမှာဖရာနာရီချမ်းသာအောင်လို့ပြည့်ရတာလားဖရာတိခါပုံနေဘူးဒီတိခါပုံဖရာပြည့်ရတာဒီမှာအကျိုးဆယ်ဆယ်ကျော်မပြောရဲလိုရတဲ့အားနဲ့90လောက်ပဲဒီမှာရှိတာဒါတာရနာကောင်းကောင်းနေရအောင်လေချမ်းသာအောင်လေဖရာကပြည့်ရတာဒေါတိလာတွေတော့ပြောတာမဟုတ်ဘူးဒေါတိလာတွေကတော့ဝင်တိခါပုံတွေရှိရှုပ်နေမှာပဲသူတို့ကဟုတ်လားသူတို့လို့ရှိရင်မလုပ်ရလို့ဆိုနောက်တစ်ခုတဲ့နောက်တစ်ခုကဘာလို့ဆိုရင်ဒုံမင်ကုန်နာပုပ်ကလာနဲ့ကရိယခါနာပြောအောင်ခုနေ့ဒီလာမရှိကြအောင်သောရှင်ဆိုးရဟန်းဆိုးသာသနာဖြတ်သာသနာအညစ်ကြီးအမိုက်တဲတွေကိုနှိမ်နှင်းဖယ်ချရသာသနာတော်နဲ့အားရစီဒုတိယအညစ်ကြီးမှာတန်ရှင်းစင်ကြယ်တဲ့အကျိုးငါဒါကတော့သာသနာပြုနိုင်လို့ရဖရားကပြည့်ညတ်တော်မူလို့သာသနာရဲ့အညစ်ကြီးအနောက်ဆက်ပြီးသာသနာအညစ်ကြီးသာသနာအနောက်ဆက်ဆိုတာပြင်းလာတာမဟုတ်ဘူးအတွင်းထဲရလာတာဖရားကတရမပရိရူပကတော့မှာအဲ့ဒါဟောထားတာရှိတယ်သာသနာတွင်ပြည့်ရတဲ့ပုဂ္ဂိုလ်တွေသာသနာအလားလောကမှာရွှေအတုတွေပေါ်လာရင်ရွှေအစ်တန်ဖိုးကျသွားတယ်လို့ပဲမဟုတ်တယ်လားအဲ့တော့တရားအတုတွေဘုရားဟောမဟုတ်တာတွေကိုလိုက်လောက်လာကြပြီဆိုလို့ရှိရင်ဘုရားဟောတယ်ပြတ်သွားလိမ့်မယ်တဲ့ဘုရားကဟောတာရှိတယ်နော်တဏ္ဍာမပရိဒုဘကတော့မသိလားအဲ့တော့အဲ့ဒုံမင်းကုန်တဲ့ပုဂ္ဂလာနဲ့ဆိုတော့တိလမရှိတဲ့ရှင်ဆိုးရဟန်းဆိုရှင်ပြတ်ရဟန်းပြတ်တယ်မဟုတ်တာတွေတော့ပြန်ဒါရမတွေအဲ့မဟုတ်တာတွေအဟုတ်ထင်သွားရင်ဘာသာနာတော်ကြီးပြတ်စည်းနိုင်တယ်အဲ့တော့ဒါနာတွေအမှိုက်အသက်အနောက်အချက်အဟံအဒအညစ်အကြေးဒါတွေကဖယ်ပြတ်ခဲ့စားစရာပြောလို့ဖယ်ပြတ်ခဲ့တဲ့ထုံစံရှိတယ်နော်နောက်မှဖယ်ပြတ်ရတဲ့အကြောင်းတော့လာလိမ့်မယ်ဒီကြောင်းနဲ့ပတ်သက်ရအကျဉ်းရှိတယ်နော်ဒေါမင်းကနပုတ်လာတာနဲ့ခါရယ်ဒါကတော့လေအကြက်တာကြက်တာပါတယ်လေပါဠိတော်ကြည့်လိုက်အောင်ပါဒေါမင်းစာမျက်နှာ90ပါမြင်လားဒေါမင်းကနပုတ်လာတာနဲ့ခါရယ်လို့တွေ့တယ်မလားအဲ့ဒါဒီလမရှိတဲ့ယဟန်တို့ဒီလချင်းမြောက်အောင်လို့ဖျားဟောလား
့ဟာရှင်းပြရင်ကျွန်တော်တို့အဲ့ဒီအာဘိသာနာဖြစ်အာဘိပဲဟုတ်လားဒါရကမပဲဖြစ်ဖြစ်ယဟန်သာငါဖြစ်ဖြစ်မဟုတ်တဲ့ပုဂ္ဂိုလ်ရှင်းပြရင်ဘာတော့သာနာဖြစ်အာဘိပဲနော်အဲ့တော့ဒုသီလပုဂ္ဂိုလ်တွေမရှိတော့တဲ့အတွက်ကြောင့်တော့ပေသလာနဲ့ဘေခုနံဖာသူဥရတာညာဒီချမ်းသာတာရှိရသာနာဖာသူတာရတယ်မတူဘူးနော်နားတယ်လားအဲ့တော့ဒုသီလပုဂ္ဂိုလ်တွေအနောက်ရှိကင်းသွားတဲ့အခါကျတော့ခုနိဒီလာရဲ့ချင်းမြန်လို့ကြတာအရှင်ကောင်းရဟန်းတွေကအဲ့ဒီဒုသီလရှင်စိုးရဟန်းစိုးတွေနောက်ရှက်မို့ကင်းပြီးတော့ကိုယ့်အလုပ်ကိုစိတ်ချမ်းသာစွာသာသနာပြုနိုင်စေအကျိုးငါတဲ့ရဇန်ဒီပေဒလာပိကုနိဝတန်ဒီပါပါပိအဲ့စကားနဲ့လည်းဒူဒူပဲနော်ခဏပါလိုက်တော့စကားဒီလစေတန်ရတဲ့စိတ်သွုံးသွားတယ်ဘာဖြစ်လို့ဆိုတော့ဒုံမင်္ဂလာပုတ်လာတဲ့နိုင်ခါရမလို့နိုင်လို့ပဲနော်အဲ့ဒုသီလတော့မနေနေနိုင်လို့မလားသူတို့မနေနေနိုင်တဲ့အတွက်ကြောင့်နှင်းနှင်းဖို့ရအားထုတ်မဲ့ပုဂ္ဂိုလ်တွေမရှိတဲ့အတွက်ကြောင့်မလို့ရဇန်ဒီပေဒလာပိကုဒီလစေတန်ရဟန်းတွေစိတ်သွုံးကြောက်ကြတာနော်ဒီဝဒန်ဒီဘာဘာဘေကူသလားပေဒရာနဲ့ဘေကူနဲ့ဖာသူဥရာရာယာရှင်ရောရောင်းကောင်းကောင်းချမ်းချမ်းသာသာမနေနိုင်ကြတော့ကြောင်ကွဲတာပဲတိလားအသူတို့မရှိတော့လည်းသူတို့ရောက်လာတော့တိလားကိုမချစ်တဲ့ဝင်းလေးကိုမမျက်လို့တဲ့ဒေါသီလာကိုရောက်လာဒီနှစ်ခုကသာသာပြုတ်ဝဲထားတာနော်ဘာဖြစ်အဲ့နှစ်ခုကိုထောက်ခံတဲ့အနေနဲ့နောက်မှတစ်ခုလာတဲ့တတ္တမထီတိယာတဲ့ဘုရားရှင်ဆုံးမှာအစစ်မှာတတ္တမသုံးပြတတ္တမသုံးပြပရိယတိတတ္တမပရိပတိတတ္တမပရိဝေဒတတ္တမဒါဒီလိုပရိယတိတတ္တမဆိုတာအစာတင်တာပြောတယ်နော်အမကသင်ကြားပို့ချမှုတွေဘေဒနေသင်တာနတ်ခတ်တဲ့သင်တာတိုင်းနေသင်တာရရရတဲ့သင်တာလက်နာပါရအောင်လုပ်တဲ့နေ့တွေသင်တာဒါတွေမပါဘူးဖရာဟောဖရာဟောတိုင်းပါရတော်ထာဂရတိကတိုင်းသင်တယ်မပြပြအောင်လက်တွေကျင့်လို့ရသင်တယ်ဟုတ်လားဘွဲရအောင်သင်တာလည်းမပါဘူးမမကြည့်အောင်သင်တာလည်းမပါဘူးဘုံကြည့်အောင်သင်တာလည်းမပါဘူးဘွဲရရင်ငါလို့ရှင်ကတော့မှာပဲဆိုပြီးတော့အဲ့လိုရွေးတဲ့သင်တာလည်းမရှိဘူးဟုတ်လားအဲ့ပရိယတိတ္တဓမ္မပရိပတ္တိတ္တဓမ္မကိုယ့်ရဲ့ငွေရွေးချက်အမှန်တိုင်းမသင်ထားတဲ့လိုက်ပြီးတော့ကျင့်သုံးတာပတိဝေဒတ္တဓမ္မကတော့ပြင့်စရာမလိုဘူးသင်စရာလည်းမလိုဘူးသူကအဲ့လိုပြင့်သုံးတဲ့အတွက်ကြောင့်ရရှိတဲ့အကျိုးကိုပဲနော်လူချမ်းသာနတ်ချမ်းသာမဟုတ်နိဗ္ဗာန်ချမ်းသာဒါပတိဝေဒတ္တဓမ္မပဲနော်ဘုရောတရားကိုကျင့်တော့ကျင့်တဲ့အကျိုးတိုင်းမှန်ကန်စွာရရှိတယ်ဒါမှမဟုတ်လည်းပဲအကျိုးရှာတယ်အဲ့လိုတ္တဓမ္မသုံးပါးဆိုတာဘာဝနာတော်မြတ်အရှိတိတ္တစေခြင်းအကျိုးငါဒါဆိုဝိရိတရားတော်ဒီနေ့မှာကျန်တဲ့တရားတွေနဲ့တိတ္တနေမှာဆိုတဲ့သဘောဟုတ်လားအဲ့နောက်သုံးချက်ကသာနာပြုဖို့ရဖရားကပြင့်ရလာတာနော်ပထမသုံးချက်ကသာနာချမ်းသာဖို့ရပညာတယ်လို့ဝင်းဒီကိုဆက်ချက်ရှိတာတွေ့တော့ဆက်ချက်တော့ဒီမှာရေးမထားဘူးဘလို့ရလို့သိလားငါးချက်ကိုပဲရေးပြရတယ်ဆိုတော့အဲ့မှာကြည့်နော်အကျိုးဆယ်ပါးတွင်းဆယ်ပါးလုံးမရေးဘူးဘာလို့ဆက်လဲငါးချက်ပဲသံဃာသုထတာယသံဃာဖာသုတာယသံဃာရောများကောင်းကောင်းနေရအောင်ဘာပြတော့ချမ်းသာနောက်တစ်ခုကဒုတိယလောက်နေနေရအောင်ဒီလဆက်တဲ့ရန်နေချမ်းသာဘုရားရှင်အဆုံးမှာတရားတော်တွေအရှိတိတက်ပြီးတော့မပြောင်းမပြဲတည်ရှိနေတာတဏ္ဍာမထိတိရအဲ့မှာကြည့်ထိတာတရားပဲတဏ္ဍာမသူကောင်းတရားပဲဟာလေလားตรองเตยอะไรอสิตีตัดเนี่ยแล้ววุณีไม่ชินตรองเตยอะไรบาเป็ดเลยไม่ตีบูเลยก็ได้ถามนะวุณีเป็ดไตหาโหรมะก็เนี่ยสอบอย่าง5หน้าบะอเสียพระเจ้าก็ตอนนั้นอสิตีตัดเสียไตหาโหรมะปัญญาดอมูแกยาได้วุณีปัญญาไตหาโหรมะไล่นาจิ่นจังอัธรก็เปลี่ยนบัวอ๋ออัธรมาตอนนั้นอสิตีตัดนั้นไม่ใช่บาได้โดยจังวุณีไตหาโหรมะไล่นาจิ่นจังอาสิงค์ก้องเนี่ยสิทธิ์ต้องอยู่วุณีเปี่ยวกวยเลยว่าอยัดเดตาโดยตานากวยนี่ดีมีร่ออีได้ยีดาได้ล่ะดูดาบอกดาอยู่นะท่องเนี่ยซาได้มาละปาได้ด้วยยีไปได้ဥမာရှင်သောရဟန်းတို့များလူကဲ့သို့အတွေ့အကြုံကဝဆနေထိုင်ခြင်းသည်ရဟန်းသားများ၏အသွင်နှင့်ဆက်၍ဘုရားရှင်ထားကားသောဝိနည်းတိခါဖို့တရားတော်များ၎င်းတို့တန်ရံနှင့်ကွဲနေသည်မြည်တဲ့။ဒါနဲ့ကအရအုတ်ထုတ်သည်ဆောင်းအင်ကြီးတွေဝဲဖနတ်တွေစီဂျောပွဲတွေလွဲ။ဒီစနေ့ကမင်းတို့ဆောင်းပြန်တော့မဟုတ်ဘူးနော်။မင်းတို့ဘက်ကတော့လည်းအဲ့လိုရှိတယ်မလား။အမြင်မှုတယ်နော်။ဂျောပွဲတွေလွဲဖနတ်တွေရှုဖနတ်တွေစီဘောင်းမီတွေဝဲအင်ကြီးတွေဝဲနော်။အဲမသိရခါရဲ။ကွာကလာဒါလာကြတယ်သူတို့ကြည့်ရတယ်သူကနာရီတောင်ပတ်လိုက်တယ်အမေပါသေးတယ်နော်အဲ့တော့အဲ့လိုနေထိုင်ခြင်းအပြင်ဒါဘာကွယ်သွားတာလဲဘုရားရှင်ပြည့်ညက်ထားတဲ့သောပရိသနာသိခါဘုဟုတို့ဩဂိတသကုသိခါဘုဟုတို့ပရိမန္နလာသိခါဘုဟုတို့အဲ့ဒီသိခရသိခါဘုတွေသူတို့မကြင့်တော့ဘူးလားမကြင့်အဲ့ပုဂ္ဂိုလ်တွေအတဏ္ဍာမအဲ့သိခါဘုတွေကွယ်မနေဘူးလားအဲ့ဒရောင်းရတဲ့ကွယ်တော့တဲ့အဲ့ပုဂ္ဂိုလ်တွေဟာဒါဝိနည်းကိုကွယ်စေတာပဲနော်ဝိနည်းသာဟုတ်တယ်သူတို့ဟလာကြောင်းကောင်းရင်တထားအဲ့ရကောင်စာအုပ်ထဲလွယ်တဲ့ထဲလွယ်ထားယုံအဘလက်ကြက်ထားမှတ်ထားရထားယုံကြောက်စာမှာထွင်းပြီးတော့ဓမ္မယုံထဲမှာပူဇော်ထားယုံဖရာထဲမှာပူဇော်ထားယုံဝိနည်းတရားတော်ထုံးကပြန်ပွားနေတယ်လို့ပြောလို့ရတယ်ရအောင်အဲ့လိုဒုသီလတွေမိုက်လာတဲ့ပုံကိုယ်တွေများလာပြီဆိုရင်ဘာဖြစ်တော့လဲဆိုရင်ကွဲတာနော်လိုက်လာတဲ့ပုံကိုယ်တွေများမှလိုက်လာတဲ့တဲ့သင်ထားမှပြီမှလိုက်လာမရပါဘူးနော်အဲ့တော့လိုက်နာပြီဆိုကြတော့သင်တဲ့ကိစ္စကပါပြီးသားဖြစ်တယ်အဲ့ဒါကိုရောမှတ်တာနော်အာကိုရောကျင့်မဲ့ကျင့်ရတယ်နော်သင်ရမသင်ရတော့ဘူးလားဘယ်မသင်ရဘယ်ရှိမလဲနော်ဟုတ်လားကျင့်တဲ့ပုဂ္ဂိုလ်ဆိုတော့ကျင့်ကျင်မှတော့သင်ရတာမှာပဲမလားမသင်မဲ့ဘယ်လိုကျင့်မလဲခင်ဗျအေးအဲ့ဒါနော်
အဲ့လိုနေထိုင်ကြတဲ့အတွက်ကြောင့်လည်းဒါဝိတရားတော်ကအကွယ်ပြီးတော့တခြားဟလာတုတ်တံပိတကဝိဓမာပိတကတွေလည်းအလိုလိုကွယ်သွားအဲ့ကိုရိုတွေကသရတရားမရှိဘူးမလားသရတရားမရှိတဲ့ပုဂ္ဂိုလ်ကသရတရားမရှိတဲ့တော့မဟုတ်တာချက်လုံးပါပဲနော်အဲ့ဒါဆိုတကယ်သာသနာတော်ကကွယ်သွားအောင်အရင်မြစ်ပြတ်သွားအောင်ဒီဝိနည်းစာမျက်နှာရှိတာကလည်းမကွယ်မတည်နိုင်ဘူးတဲ့ဝိတရားတော်စောင့်ရှောက်နေတာဒါရကမတွေနဲ့တန်တန်ရဟန်းတော်များရဲ့တန်တန်မှသာလေတကယ်သာသနာတော်အဆက်မှန်ထွန်ကားပြန်ပွားတယ်လို့ဆိုလို့ရတယ်ကိုယ်တော်နာရစီကမ္မတော်ဝိတရားတော်ကိုလက်ကင်ထိုင်သာနာပြုလုပ်ငန်းတည်တာလေလေးနံပါတ်လေးနံပါတ်ပါတယ်လေအဲလေးနံပါတ်တရမတယ်ဟာလေးနံပါတ်မဟုတ်အဲ၅နံပါတ်ကွာမာနော်လေးနံပါတ်ကပေးတော်နာပေးခုနာမလားအင်းမာနံပါတ်တရမဖြစ်ဒီရတရမတော်ရဲ့သာသနာတော်ရဲ့အရှိတိတအောင်ပြုလုပ်နေသောသာသနာပြုလုပ်ငန်းအဆက်ဖြစ်နေပါတယ်တော့မင်းနဲ့ဒီလောက်မှာအဆက်ဖြစ်တယ်ဘုရင်ဘာပဲလို့ရနေတကယ်တော့အဲ့လိုငါဆက်တာမဖြစ်ဘူးတော့ဒါမင်းတို့အကြဒီသားနာဘုရင်ဒီလောက်ကိုချင်းမြန်တော့အရှင်ကောင်းတော့မရှိသေးရင်ရှိလာအောင်ရှိနေပြီစစ်ချမ်းသာတော့သာသနာပြည်နာကိုစောင့်ရှောက်တက်နေတယ်တဲ့ဟုတ်လားအဲဖျားရတဲ့ကစေတို့ရာတို့များကြီးစိုးရသာသနာကိုနေတဲ့အရက်ကဲတော့မင်းတို့နိုင်ငံနဲ့ဝန်ကြီးဆောင်အရှင်ကောင်းတော့မရောက်မပေါက်ဖဲဘုရင်ဒီရတော်နဲ့ဒီသာသနာပြည်နာကိုမပြုတ်လို့နိုင်အောင်မပြုတ်လို့နိုင်ဒီအထိဖျားရှင်သာသနာတော့ဆော့ရုပ်ပြပြနေတယ်ကိုတွေ့လာရတယ်တချို့နေရာတွေမှာရှိတဲ့ဘုန်းကြီးကဘိန်းရှူယတ္တလောရှင်ရနောက်စီဝါရနောက်ဟာပေါက်ပြရတယ်ကုန်လျှောက်လုံးရှင်ရောရန်ရောလည်းရောက်တဲ့သာနာပြုလို့မရဘူးမကြည်ညိုဘူးဒါမှမဟုတ်လက်မခံဘူးငါတို့လူမျိုးမဟုတ်လို့ငါတို့အမျိုးမတော်လို့တို့ဘုန်းကြီးနဲ့မတူလို့အဲ့လိုဖြစ်သွားတာဘယ်မင်းတို့ဗမာဘုန်းကြီးမလာနဲ့ငါတို့ရှမ်းဘုန်းကြီးတို့တရားရတယ်ဟမ်အဲ့လိုရှိတယ်လားဘယ်တော့မှရှိတာမဟုတ်နော်တချို့အဲ့လိုရှိတယ်နော်တို့လူမျိုးမှာတို့လူမျိုးသာသနာတော်ကလူမျိုးနဲ့မဆိုင်ဘူးမဆိုင်ဘူးလေဘုရားအဆုံးမနဲ့အညီပြဖို့ကတော့လူမျိုးနဲ့ပါဆိုင်ဆရာလည်းကောင်းတယ်လို့ရှိတယ်ဘဝလည်းမကောင်းတယ်လို့ကောင်းတယ်ကောင်းရှိတယ်ဘုရားသာသနာတော်မှာဆုံးပြပြနေတယ်ကိုတွေ့လာရပါတယ်တဲ့ဝမ်းနဲ့ဆရာဆရာကညီညွတ်ဖို့လိုပါတယ်ဒီချိန်မပြနိုင်ဘူးဆိုချို့တာတော်မှာကျွန်မအင်္ဂလိပ်စာသင်ရနိုင်ငံခြားသာသနာပြုဒီများကိုများစွာအထင်ကြီးအားပေးရရှိနေသည်တဲ့နော်ဒီနေ့ခေတ်ကနိုင်ငံခြားသာသနာပြုဆိုတာတော်တော်ကိုတို့ကအဘိကူရင်းနေတာတွေ့ရအထင်တကြီးじゃんအင်္ဂလိပ်စာသင်တယ်ဆိုတာကတို့ပြောလို့ဘုန်းကြီးတွေပညာသင်တယ်ဆိုတာပတ်သက်စာဘူးမဟုတ်ဘူးစီးပွားရေးလုပ်ဖို့မဟုတ်ဘူးလို့မျိုးသာသနာပြုဖို့ပဲဒီကံနော်အင်္ဂလိပ်စာသင်တာနိုင်ငံခြားသာသနာပြုဖို့ရအင်္ဂလိပ်စာကိုသင်တာမှန်တယ်လားအဲ့တော့နိုင်ငံခြားကိုထွက်သာသနာမပြုနိုင်တယ်တို့ပြောလို့ပြည်တွင်းမှာလည်းသာသနာတော်အခြေအနေဘယ်လိုဖြစ်နေပြီလဲလက်တွေ့ကြည့်ပြုပြဖို့အများကြီးလိုရတယ်ခင်ဗျာအဲ့ဒါဆိုရင်ကိုယ်နိုင်ငံတွင်းမှာဘုရားရှင်အဆုံးမနဲ့ဒီသာသနာပြုနိုင်အောင်လုပ်ရင်ပို့ပြီးတော့မကောင်းဘူးလားနော်။ဒါတွေပြည်ပြီ။အဲ့လုပ်မယ်ဆိုလို့ရှိရင်ပြပားမှာရောက်တဲ့ပုံစံတွေလည်းပဲစွန့်နေတဲ့ပုံစံထွက်ပြီးတော့သာသနာပြုဖို့ဒါနော်။အများကြီးကိုယ်နိုင်ငံတည်းမှာလုပ်ဖို့ရလိုအပ်တယ်။ကိုယ်ကပြပားသာသနာပြုဆိုနာမည်ခံပြီးအင်္ဂလိပ်စာတွေသင်ဖွဲ့ရရဘာသာသနာမှမပြုလက်လာပါကိစ္စအပျော်ပါကိစ္စနဲ့ရှောက်သွားနေတာတွေတွေ့ရတယ်။အပျော်ကိစ္စရှောက်သွားတယ်လက်လာပါကိစ္စတွေရှောက်သွားတယ်။ဒါပဲတွေ့ရနော်။အဲ။ဒါလည်းမဟုတ်သေးဘူးပေါ့ကွာ။အဲ့လိုလုပ်မှလည်းဆိုင်ကိုနိုင်တယ်မှာကိုဦးလေးတရားတော်နဲ့အညီနေဘုရားရှင်အဆုံးမတဲ့လေးပဲအားထုတ်နေတာမဟုတ်လည်းဘူးနော်။ဘာမှတင်နေတဲ့ပုဂ္ဂိုလ်လာတင်ပေါ့တို့နိုင်ငံဒီလာတင်မရတာဘူး။ဒါဆိုတော့ဂျင်ဂျွေတရားတော်ကလည်းပြင်ပေါ့ပြင်ပြီးတော့တို့လည်းတင်ထားတည်ထားပြီးဆိုတော့ဘာသာပြုလို့ရပြီလေ။အဲ့လိုလည်းတင်ထားခြင်းမှာပြပသာသနာပြုရပြီးစွမ်းနိုင်တဲ့အစဉ်များတော့ကောင်းပါလေ။ဒါဆိုပြည်တွင်းတကယ်တွေ့ကျင်တဲ့သာသနာတော်အခြေအနေများစွာရိုးရိုးလည်းရှိတယ်ဘူး။ဆရာတော်ကလက်တန်းကြီးစွာပြန်လည်အားထုတ်ဖို့လိုအပ်ပါတယ်လို့ပြောသာသနာတော်ကခုဟာလူငယ်တွေရဲ့အခက်ကလည်းအမြင်ပါပြည်ပြည်နဲ့နိုင်ကြတိုးတက်နေတာမဟုတ်ဘူးเนาะပညာရတ်တွေပေါ်နိုင်ငံထွက်နိုင်တဲ့ပုံစံတွေကိုခက်ခက်တရားနဲ့ဆိုင်အများကြီးပေါ်လာပေါ်လာပြီးမြန်မာအင်္ဂလိပ်စာတက်တဲ့ပုံစံနဲ့ပေါ်အင်္ဂလိပ်လိုဘွဲရတဲ့ပုံစံနဲ့ပေါ်မြန်မာလိုဘွဲရတဲ့ပုံစံနဲ့ပေါ်အဲ့ဒါတော့ပေါ်ပြီမယ်လို့ဓမ္မတွေရဲ့ကြီးညိုမှုတွေကပို့ပို့ပြီးတော့အားကောင်းလာသလားဓမ္မမင်းလည်းရော့သွားသလားအစ်မတို့ဘယ်လိုထင်လဲရော့သွားတာเนาะငါတို့ကဘုန်းကြီးစကားစဉ်ပြပြဝင်အောင်လေးစားလိုက်နာကြတာမလားအေးရှင်းတော်ဆရာတော်ကြီးရဲ့ဒီလားသိခါကတော့ကောင်းတာเนาะဒီနေ့ခဲ့ဘယ်လိုလဲရတော့မြင်နေကြတဲ့အတိုင်းပဲနော်ဟုတ်တယ်မလားဘုန်းကြီးနဲ့ပြန်ပြန်ဖြစ်ဖို့ဘုံမလေးဘုန်းကြီးအချုံမကြတော့ line မော်တင်ပြီးတော့ဆဲဖို့ဘုံမလေးတော့ဟုတ်လားအဲ့လိုဖြစ်သွားမှာပို့ပြီးလေးစားမှုတွေပို့ပြီးတော့ကြာဘာဖြစ်လို့လဲလက်တွေမလိုက်နာစားလို့နော်ဒီ line နာကျင်သုံးမှုတာလေအတိကပါဏာကြ line နာကျင်သုံးပြီးမှပြန်ပြီးတော့ခေါ်ပြောရတယ်ခေါ်တာပြောတာအရင်ကြည့် line နာကျင်သုံးတာနောက်ဖြစ်နေတယ်ပဲတိတ်မဟုတ်သေးဘူးဒါတော့ပြောလို့သိစေစင်းကိုခေါ်ပြောပြတယ်နော်တကယ်လောက်မှာတော့တကယ်လက်တွေကျင့်တယ်အရင်ကြိုးစားရမှာသိလားနောက်မှာပြောရမယ်။သူကပြည်တွင်းနဲ့သာသနာတော်အဲ့လိုအခြေအနေပေါ့နော်။အေးသူပြည်သာလက်တွေ
Then I get a idea that Uba the car, a piazza, and a Sierra Ganes and all of you. Do you think it? That's all we are, the bit of Tama Abadi, so we don't. Piazza Tama di Bia, Piazza, the good idea, the same of the Sian or the Silver Dombuba. Tuma, I get a idea, the town that Jimmy Piazza, a song, same, and that I'm not doing because of the damn himself by the pair. Who don't get idea that Uba the shout out like those and I go. Sian or a mat that one. I don't know, I shout at the guys in the yard, no? Kaya ya sah aja. Dah ada kurang aja jom ambil no. Pukul orang dohaya macam. Salah kaya itu aja. Pihak sen sudah tahu di sini pun jauh dah tu jauh sih deh. Jauh ni jauh cing. Pihak sen tahu tu cing kan leh. Nasib pihak sen uca kerap dia. Dia ni mata kah dilu dilu sah lagi bahaya. Tapi dia sah aja. Kalau dia sah aja, dia nak aku call dia, call dia, kalau dia call dia. Kalau nak call dia. Mereka dah berpana leh kita ada zaman ada ada si puna petugas tu deh. Tanah yang masih dia dok di lah sini dia yang jadi. Dulu dia dok ni jadi dah hodol lah, hod barang ni sebab dia dulu dulu jaba deh. Tapi awak ni awak ni dok ni jaba mana? Jaba ni dok ni jaba no. Ada tu ni sebab dia kaya biro. Ada si puna petugas jahat ni pun. Ah, ni dok ni bapa tu ni jaga, siapa dia? Senarai berada siapa kelana dok lu lagi semua boleh. Bapa tu ni jaga korang no, buat ni mana? Ini apa? Ini penjajian aju. Ada itu tidak bukan. Ini pesaian. Di kian tidak berbalat di lah. Eh, kalau nak sedih dengan mulia. Apa bahasa ni kalau ni noda mula? Ni noda orang ni apa? No. Asalnya apa? Asal mungkin lah. Tahun nampu lima dekah. Pejati ya. Saudi. Pejaga. Tengah tujuh ribu dua belas semua kan. Tuh apa? Asalnya apa? Asal mungkin lah. Kau pejaga semua ya. Wajar. Minat tuah belas semua jadi. Jangan semua pejaga. Di dalam tidak ada siapa bukan. Tapi jangan mula. Ada siapa nak betul kajian. Biar orang lain tuan lu meja bahu. Anak itu dia lapuk itu dah, lu si dulu orang lu menunya mandai mui puna. Jangan asal yau gua, jangan yang jangan lapuk gua ni. Kalau lu bodoh di mana, dah nak kubur lah, umulai bu, pas heh ulah, umulai bu, jangan sih bilah panah ulah, umulai bu dia. Kalau lu bodoh di mana, lu ni yang kain lu dia macam ni. Alah, dah malu dia orang jangan orang ibu ibu tak sayang anak bayi, main suami ada ibu ibu, ibu ibu, alah, ini kerja semua. Alah mulu le no. Dia lain tuan lu meja, kalau dulu orang mungkin kalau jangan apa sih lepas itu, kalau lu jangan pas. Lujur pun dah balon ni biara. Nada lah, korang bahaya lah, korang dibiru api lah sebelum pun dah balon ni. Tengah hari, tengah malam ni cawam juga lah. Yang itu ni cawam juga hebat lah. Alam mesti ni. Lama ni zaman siapa guru ni, wah macam. Aneh, sekarang orang semua makan tu. Alam macam apa buat tu? Ini dah sen tengah hari kodua, tengah hari amnya kodua, terus terdah. Aneh terus hari bahaya lagi, terus dong cian lagi. Nampak dek, hari malam tu unik dia rotis ya, aje hobi ya. Kami mana jeje deh, no? Harama deh, unie cawam mati benar. Di korau deh, unie thulam tu cepat bawa. Apa sih boleh? Bawa tu, harama deh ka. Di korau deh, tu ruah, tu ruah cawang thay korau deh, tu ruah pungji deh. Sebab, aku mah jinjuni jalan pula. Karena asal kan korau deh, awak jadi jualan jadi, no? Cawari mana ada? Harang aru rumyo, di pungji. Harang aru sian, harang aru bama, harang aru jekai pungji. Beru ka bama pungji, beru ka sian pungji. Harang cawang labi lo, aru pungji najis ni, lalu cipta dalam budi jalan, no lah. Harang aru jualan pungji, harang aru aku pungji, harang aru abu pungji ni. Luar ni ada suara sih leh, no. Tapi tangga asyik go, tangga lu demarin ni jadi ni orang mahu dulu. Cuba suara ni, mesti go punya orang punya pun ada orang mesti yang sahun ni ada bau sini ada. Alam biasa ni. Cuba dia mah punya dia mah ajar tau dulu. Anjur dia ada cuba, tadi dia ajar dah web ini ya. An ha, kemarin aku punya ada ajar tau, dia ulas tau. Dia lama macam ada orang sini ada, go punya orang punya dia mesti yang sahun ni ada. Iya. Baik mah kau ni lah. Macam mana rumah? Macam mana punya mesti dia mula ni. Jangan aku ni sudah, ayah jadi nama saya awal ni, no? Tu jangan itu pun ada tangga, tu oh mikulan ada mari, belu pun saya tidak melihat. Tu malu apa tangga sih leh, no? Lusip sih balik, cuma jalan, terus usul leh korang. Saya dah lumer leh, cuma jalan terus thalai jo, no? Saya mari macam malu, baru nyalu sih dia thalai jolu jadi. Ayah lusip sih biar cuma jalan terus cuma jalan. Okey, jual dia malu jalan, no? Mereka umi juga pun itu ada tangga dia ramu. Turut jual apa pun, dan saya asyik ngau yang ngau ni, aku ron ni, tau bilah, pelajar nak kalau mesti tahu, nampi macam tu, turut jangan nampi bilang ni, ha? Wah, mana nak mampu lah, nak kalau pun, ha, ngaruh jual pun jual ni, tau dah tu bilah lah, jangan nampi bilang dia, ini kita ramai dia, elu je, ngaruh dia bilah, tangga jinjur ramu, tu cuma le amu jinjur, tu cuma le buaya tu, jinjur ame, ngaruh guruah buaya guruah, guruah dia bah guruah dia tau tu bilah, tu dah le mana, dah malu tangga aku pungji kuai dia. Tangga aku bah gue le, pungji gue di, pungji ah, pungji ji ah, jang pan lom ni le. Jadi aku cakap ni dah nak aku kuzi ni dah nak wangzi, dah nak wangtan senyap, dah nak wangzi senyap, jangan biar pungji ni kah, balon ni jalan. Tangga asal mana, dah ramai macam ni ah,
过他家的事啊，那个风景过了，哪里来？哎，啊，姐姐呢？他妈的，我你家过没？姐姐在哪？俺们现在不是什么了？哎，你来，你在那不家的嘛？现在他妈的，我来了，我你家的，你好了哪里？那么的，那他妈的，那个那个罗的哪一路？那个伢佬，那个伢佬，你出来的是吧？他妈的，哎，罗的三斤牛的，俺都是你说把别的都讲没的，拿了讲少数嘛，我都不能来过来的，咋的了？Show you are in the top of the yellow. Kurava, Neliza, Sara, you are a shadow, a mingling, a magim, the magina, you and you are your alusana. Magim would say that the town, a jump, as you are. Now, the jumps are real and badilu, but you don't know the jumps are on the elude. Kurava, Dua, Hokura, John and Gura, Winliza, Dua. Winliza, Winliza, Kadadua, I lulu, no, Majaku. Majaya Kadada, some of you, Wally. Some of you are Hokura, do Abid and Arama, do as you are, one in a Kuro, I want to deal, no.ที่เราดูในนิสัยอารมณ์เราดีกว่าว่าดูมันในแนวโลกนี้ว่าได้บาปเจริญยาเจริญสุดหรอตัวอันมีอยู่ดีบาปดูในนิสัยอารมณ์เราตัวจังสอบเป็นรูปลายอ่ะไอ้เจ้าเนาะนั่นจังพี่ตัวอัดจะว่าอะไรเนี่ยนั่นแหละไอ้ตัวตัวนั้นสิ่งนั้นอารมณ์เราตัวแบบบาปอะไรจะว่าอะไรนั่นช่างกูไอ้ตัวนั้นก้องดีแล้วกูรู้ไอ้เนี่ยพี่มาสุดหรอตัวไอ้เจ้าหน้าเรื่องจะว่าอะไรดีนะที่นี่ก็อารมณ์เราพี่ว่าดูจีเรพยานหน้าห้อยน้องไม่ยากหรอกใช่ป่ะมั้ยนะว่างั้นเรากู้เงินกู้เงินมาบ่สุดเลยSaya orang dekat awak lah, aduk dua belok, apa ya, apa kuat? Macam mana? Ini ni, naik dua jenama ni, mana ngah telai mana, mana dua belok ni ada lagi. Wahai mana? Kau yang wahai mana? Jangan tanya saya orang dekat awak ni ada dua jenama. Lengkap lah, lengkap pun ada. Ada ni, saya orang dekat awak ni ada jangan. Duriu, jiji ada jangan. Duriu, jangan tu bunyi jangan objek. Tangan tu objek sama duriu. Duriu orang itu dia mana? Dia ada nama lain mana? Tangan dia aku, mesti lu soina semua yang mesti biar. Dia ada nama lain mana? Kau orang itu jangan dia jangan.没事，过了这个表没了，赔个表呢？六六块钱表啊，六六块钱表，六六拿来多少币？是了，他妈的，九毛钱子，赔人到那了，十几点子，还过了这个，你偷？他妈的，这九毛钱我没了，六到六来都是骨头呀了，下午，啊骨头没下午呢？啊骨头啊，肚里排肉呢呢，比如说，带带带骨头下来，原来骨头没下午，卖给我了，好嘞，没话去跟那骨头里边去呢。好了，培养，他妈的，就伢子呀，培养到那了，是地点子呀，培养什么的，通伢子的，伢那身边的个长的个长台，别别没得看。现在不知道是毛个了，都是那个伢那的办咯，伢那的个办了嘞，长台看。你没得也没讲到，有啥木就留，没送了到，伢那的什么也没压到。俺这是不拿不多，先做伢做的，给那个的在那不讲的，培养，你偷说不着，到了那边弄，俺不能接嘞，弄接个，不弄完嘞，你这样的，你，都没有那包过来，那个还要说的，没有了。哎，俺这都是拿包过来个。Nah ini, harma itu jenuh biar biar bini korang itu, nah ini, biar orang itu orang ini cahaya dah ni, nampak cawan itu apa yang asal dia, pih perasaan apa yang lara itu orang, oleh, eh, itu kerana perasaan itu jauh zaman orang ini, na, ini kerana buat asal agu, jaru agu, ana agu, na perasaan masih dekat itu, lizzie itu orang ni, aneh kan, ada masalah aku, ha, esok saya ngah sembilan hari, mana yang aku esok jadi dah, mana yang aku sudah, tu orang ni sedar, mana yang aku lama ni, na, ada lah, eh, orang ni, ini sesi ni sesi ni, ini sesi ni dia.你们来那些人嘛，不能两个交朋友。你伢那他妈都个问题的啊，人家都是拿来呀，人家嘛，比如太阳落地，咱们那古镇里嘛，搞到几三万来钱。多么嘞，俺都没有，俺都觉得，俺都碰见过，你偷呀讲老实，你比如古古爱钱，钱都钱收了，使用表示这个哪样的，留的是那阿妈嘛，对面对不住啊，啥来这些破大毛，这些哪里来毛呢？哪里来？你这样表来过了，好嘛的嘞，钱跟那边，钱跟那边来碰见好嘛的，别人好也别人好也碰见好嘛的，都是哪哪过了好嘛的呗。白骨肉阿妈，白骨肉阿妈，白骨白骨肉这伢子来家的，白骨肉这伢子来么家，白骨肉培养送过来的，白骨肉培养送过来，么你不都是没地铺的出来的？你个没地的，俺这边都没地铺，你都不知道，啊？俺这哪样味道？新疆、延安、内蒙的，俺那平时那家的，谁家碰你半干的来的，阿舅妈个，阿弟也都说新疆那个，那些三斤、三六的那条肠，小段的，你兄弟家的，俺都不知道。都讲咱家的爸妈、大妈都空气空的，没标是哪个？กูเบี้ยวอะไรด่ามาเลยอ่ะมีเงินเดือนเยอะสุดอ่ะเบี้ยวเลยชาติหน้าเลยที่แกต้องมาสู้รูมาเบี้ยวอ่ะไอเราคุยงอยู่ไออะไรที่เราติดอะไรเจนยี่ไปดูดีกว่าฮะดูรองต่างอะไรมันยังไงอ่ะมีมีอ่ะเจนเดียวมีมันเนี่ยได้ขายวีบังอะไรเล่าสงสารเป็นต่อมาอ่ะลิซี่ดูรองเชียงงอยู่ลามาเชียงดูรองมาจ้าอะไรรู้อะไรมีอยู่เลยฮะเป็นอะไรแบบมันน่ารักอะไรเล่าจ้าดูดูสงสารเจนารู้เออมีมีบอกว่าบุญอะไรมีเล่าจ้าบางทีมันเล่าถ้ารู้สงบไอ้ลมอยู่ไอ้ลมอยู่ไอ้ลมอยู่ที่ดูว่าเราจะธรรมะเราดูว่าแต่ใครไปดูไปเลยจ้าไอ้ธรรมะเรียนเลยเอามาทำไอ้ดูดูกันดูเปลี่ยนมาจ้าเลยที่ท่านจะเอาชื่อธรรมะเรียนเนาะพวกนี้เปลี่ยนทันอยู่มาแล้วไม่ดีมาแล้วรู้สึกเลยจะเปลี่ยนเลยชัวร์เจ้าพวกเขาเนาะเงี้ยจีเลยที่ไหน
အဲ့ဒါဓမ္မတွေအဲ့ဒုတိယတွေမြင်ပြီးတော့ကုသမရတဲ့ပြအရိယတို့ကောင်းလို့ပြတ်မှားမိတဲ့အနေထားကိုတော့ရှောက်သွားနေတယ်နားတယ်လားကောင်းတယ်လေဟမ်အဝီစီဂျိုးကကုန်မယ်သိလားတော်နေရတာတို့အစိတ်ဆုံးမှာမဟုတ်ဘူးတို့ကတို့တက်ကတော့မကောင်းတော့ဘူးမလားဒီဓမ္မတွေအခက်ခဲနေလဲမနေရေးကြည့်ရနော်အရှင်လဘရာရှင်မောကလန်တို့မြို့တော်တန်ဃာတော်ရှင်ကောင်းတို့နှင်းထုတ်ရှင်းခံအသစ်ပုနာဘုသူကရန်နေကမိမိတို့အကျင့်စိုးတို့ကိုပယ်ဆောင်ရတန်ဃာတော်ဝင်ချတောင်းပန်ရန်ကောင်းမွန်စွာဆက်လက်အားထုတ်နေထိုင်ရပြင့်ပါတယ်အမှန်ကတော့သူတို့အကျင့်တွေကိုဖယ်ပြီးတန်ဃာတွေကိုတောင်းပန်ပြီးတော့ကောင်းမွန်နေမှုဒီကံပြန်လှန်ပေးလို့ရတယ်နော်ပြန်နေလို့ရတယ်သူတို့အဲ့လိုမလုပ်ဘူးနော်ဒီကိုယ်တည်းကဒုတိယပုဂ္ဂိုလ်တို့ကအဆက်လည်းမရှိကြဘူးကြောက်အောင်နားမယ်လေမသိဘူးတို့ဘယ်လေးပါးကြမှာသလိုတန်ဃာတွေကတို့နှိမ့်ဆက်ချင်တော့တော့မဟုတ်ဘူးနာမနော်တန်ဃာတွေကလို့တယ်ဆိုတာတက်တဆုပ်ပံဘွားမှာတို့မှာကောင်းကျိုးရှိလားမရှိဘူးတာသနာတွေကောင်းကျိုးရှိဓမ္မတွေကောင်းကျိုးရှိလားမရှိဘူးနော်တမလဘွားမှာငရဲကြစင်းနေတယ်နားတယ်လားဒါမှမဟုတ်ဒီရာတွေဒီလိုအဖြစ်တွေကလည်းလွန်အောင်ဆိုပြီးတော့ဆုံးပါတယ်လေတို့အဲ့ဒါကိုမသိဘူးတို့အမှားတို့မမြင်ဘူးဒုတိယဆိုတာသူများပြဖယ်လိုက်ကြည့်နေဟုတ်လားအဲ့ဒါအရှင်သာဗုဒ္ဓတို့ရှင်မောကလာတို့အရိယာတို့ရောလည်းတို့ကပြန်ပြီးဆေးရည်တိုင်းထွားပုတ်ခတ်တယ်ဒီနေ့ခေတ်လိုက်တိုင်းမယ်နော်ဒီဘရိုတို့အဲ့ဒါမြင်တဲ့ကြည့်တိုင်းတွေ့လိမ့်မယ်ထို့အကြောင်းကိုဘုရားရှင်ကိုယ်တော်မြတ်ကြားတဲ့အခါမှာကြားသိတဲ့အခါမှာကောင်းမွန်စွာမလိုက်နိုင်တဲ့ရဟန်းကိုကမ္မဝါစာနဲ့ထပ်မံဆုံးပါဆုံးပါလို့မြန်တရားတဲ့အာဘတင့်ဆိုဒီတိဟာဘုကိုပြညတ်လိုက်တာနော်ဒီတိဟာဘုနဲ့ဒါသာပြရှင်စိုးရဟန်းတို့ကိုနင်းထုတ်ရတယ်ဒါရမတို့ကရှင်စိုးရဟန်းတို့ကိုမှအထောက်ပံ့အားပေးမှုမပြုကြရင်ကောင်းမွန်စွာစနေတိုင်းပြင်သွင်းသွားပြန်ဝိုင်းဝန်းတိုက်တော့နားချရင်လိုအပ်တယ်တို့ကောင်းမွန်တွေကဝိုင်းပြီးတော့နားချဖို့လိုအပ်တယ်နော်ဆရာမကြီးပါဘူးထိုးသမောပါရဟန်းစိုးတို့ဆက်လက်အားပဲထောက်ပံ့နေမှာဆိုရင်တန်ဃာတွေကနှိမ့်နေပြီပဲအကျိုးရှိပါဘူးလားကျိုးမရှိဘူးတကြောင်နဲ့တကြောင်တကြောင်နဲ့တကြောင်နဲ့ဆောက်ပေးနေဘယ်လိုလုပ်မလဲမရဘူးမလားဓမ္မတွေရေးကြည့်ရနော်မအောင်မြင်တော့ဘူးအားကြတယ်ဆိုရဟန်းများဒီသာသနာပြုလုပ်ငန်းဖြစ်စေသာသနာဖြတ်လုပ်ငန်းဖြစ်စေဓမ္မတို့နဲ့ကင်းပြီမလုံနိုင်ဒါမှဓမ္မများဘန်းတော်ဆရာတော်ကြီးရဲ့အဆုံးအမခပြားတဲ့တရားအစစ်အမှန်တရားနိလန်ကြားထောက်ပံ့တတ်ဖို့လိုတယ်ဆိုပြီးတော့ခပြားလေးထည့်ပြလိုက်အဲ့ခပြားတော့နောက်ရကြမှာစားကြရအောင်ဗျာဒီနေ့ဒီနောက်တော့တော်တော်